Now do I do the any yaw do Kuba on to ma and you Kuba on no can go yaw laddie. So ga watana party. Pentra down to chine, satellite chine, Kuba angaro, hidden as a table, temapibu. Satin in them like banner so be, sharp and lute. Kuba on no mega, lake him anida, so throw to him, me poa to do yora, tiba can go to cuddly yaw yaw laddie. Throw can ga, Kuba on she in sude, Kuba anga. ပလုံးတွေရှာပြီးရှင်ငုံကလူတွေနဲ့တီးကြတယ်။ဘဘကြီးစီကလည်းသူ့မိယာသေးတဲ့တချင်တွေတက်တယ်။ကျမတို့နားကလည်းစိတ်နှမများနေမဟုတ်လား။ဒါပေမဲ့ကျမတို့အိမ်မှာကတော့ကိုဘအောင်ရှိရင်စိုင်းနေမကြရဘူး။ဘာတွေလဲအိမ်မှာနှိမ့်မုတ်ခဲပါလေ။ဘဘကြီးဦးလာအောင်ကလည်းအိမ်မှာစိုင်းတီးခဲပါလေ။ဘဘကြီးကလာခေါ်တဲ့နေရာရောက်မှစိုင်းတီးတယ်။ဘာတွေကလည်းစိုင်းဝမ်းရောက်မှနဲခင်ကိုရေစွတ်တပုတ်မှတက
တက် ပက်စာခွား အလုပ်တွေလဲအိမ်မှာသူတယောက်တည်းဆိုရင်မလုပ်နိုင်ဘူး ဘဘကြီးလိုလူကအိမ်မှာလေးချက်နေစရာမလိုတော့ပါဘူး ပညာလိုတဲ့တပည့်တပန်းတွေကပလုံးတွေထမ်းပြီးအိမ်မော်တက်လာရင်သာအိမ်မှာတည်ဖြစ်တာပါ ကိုဘအောင်ကတော့စနားတဲ့အခါတိုင်းဘဘကြီးစီကပညာယူတယ်လေ မနေ့ကသူရန်ကုန်စစ်မလာပဲရွာပြန်သွားလို့ကျမတို့နားအိပ်ပိုင်နေရတယ် အိမ်မှာအမြင့်ဆိုင်မတည်နေလို့လဲကျမနောက်တိုးကိုအိမ်မှာထားတာပါ သူစာချက်တာအနောက်ရှက်ဖြစ်တယ်ဆိုရင်သူ့ကိုအိမ်မှာမထားပါဘူး အခုကိုဘအောင်နေကတော့တစ်နှစ်မှတက်လာလောက်ပါပဲ ကိုဘအောင်တို့ကစိုက်လက်ဘက်ကလေ ကိုဘအောင်တို့အိမ်စိုက်လက်မှာရှိတယ် အညိုကကိုဘအောင်အကိုကြီးရဲ့သမီးလေ ကိုဘအောင်အကိုကြီးအိမ်တောင်ကစိုက်လက်မှာနေတယ် ကိုဘအောင်မီနဲ့ကိုဘအောင်တို့မမတွေကရင်ကုန်မှာနေတယ် ကိုဘအောင်ညီမတယောက်ကတော့အငိမ့်ကတယ် အခုတော့အငိမ့်ထောင်ဆရာနဲ့အိမ်တောင်ကြသွားလို့ကိုဘအောင်မခေါ်ဘူး အငိမ့်ထောင်နဲ့အငိမ့်ထောင်ပိုင်ရှင်ကတာကြီးမြကြီးရှိတယ် ကိုဘအောင်မီနဲ့အတူနေတဲ့ညီမတယောက်ကတော့ကင်နာစီမှာဈေးရောက်နေ ညီမတယောက်ကတော့တက်မတော်တဲ့မှာ ညီမနှစ်ယောက်နဲ့အမေကိုကိုဘအောင်ကစိုင်းတီးကရတဲ့အထက်ကထောက်တယ် သူမအရင်က အိမ်နောက်နဲ့ကလေးတယောက်ရှိတယ်လို့ကြားတာပဲသူ့ကိုတော့မင်းမကြည့်ဘူးကိုဘအောင်ကသူ့ညီမကိုစိတ်ဆိုးမပြေဘူးသူကသူ့ဆွေမျိုးဆိုရင်မင်းသမီးမလုပ်ခိုင်းဘူးလို့ဆုံးဖြတ်ထားသလားမသိဘူးသူ့ညီမဘဝကိုလည်းစိတ်ပြတ်မှာပါပဲညီမကိုသူကဒီကလွတ်စေခြင်းနဲ့ညီမကလည်းလွတ်ချင်ပါတယ်သူနဲ့ညီမယူရင်ညီမတို့ဇတိကထွက်ရမယ်သူကလည်းဘလာဆိုင်တီးဖို့တာမဟုတ်ဘူးညီမကလည်း အညိမ့်မကဘူးတလောက်ပါပဲကျမတို့နှစ်ယောက်တခြားဆက်တခုခုဝင်ရမယ်ဝင်လို့ရရင်တော့ကောင်းပါတယ်ဝင်လို့မရရင်ခက်အောင်မယ်ဇက်စီယာကအေးအေးနေရင်တော်သေးရဲ့အေးအေးမနေရင်ခက်အောင်မယ်ကျမအခုလိုအမျိုးမျိုးခက်နေတာကိုလည်းကိုဘအောင်စိတ်ပြက်တယ်ကိုဘအောင်ဟာသူ့ညီမနဲ့ကျမကိုတတိယပြီးသူ့တူမကိုအဆူကမတင်ရဘူးလို့အတင်းကွန့်ကွက်နေတော့တယ်သူ့တူမအဆူကတင်မဆုလို့ခရိုင်းလို့သူ့သွားယူနေကြ ပဝိုင်းကလေးတွေတောင်းတွမ်းမြွေအိမ်မှာအိတ်လိုက်စားလိုက်လုပ်နေတယ်ကျမကကိုဘအောင်ကိုကြည့်ပြီးစိတ်ထဲမှာကြိတ်၍ရည်နေမိတယ်သူကတကယ်ပဲစက်ထဲမလိုက်စေခြင်းလို့သူ့တူမကိုကန့်ကွက်နေတယ်ကျမကနောက်တို့ကိုစက်ထဲတိတ်လိုက်စေခြင်းလို့ဇက်နဲ့မပတ်သက်ရဘူးလို့ပြောခဲ့တယ်ကျမကလေးနှစ်ယောက်စလုံးအတွက်ကောင်းတာကိုစဉ်းစားတယ်ကိုဘအောင်ညနေထမင်းစားပြီးတော့အပြင်ထွက်ဖို့ဟန်ပြင်နေတယ်သူရွ
တော်ဆိုင်ဝင်မစင်သေးဘူးလားဟင်အင်းဆိုင်ဝင်စင်ရင်ကျမတို့အရှိခံခဏချက်မှာစင်မလားရှင်တို့အခန်းထက်ပို့ကျတာပေါ့ကိုဘအောင်ကကျမကိုဘလို့မှနားမလဲလို့နှမ်းကြည့်တယ်ခါတိုင်းဆိုရင်သူဆိုင်စင်ဖို့မပြောနဲ့သူဆိုင်တည်ရင်ကျမအိမ်မှာမနေဘူးဘယ်နေဆိုင်တည်မလဲမေးပြီးအိတ်လေတယ်ကျမကြောက်ခွေဖုံးတန်းကိုဆိုင်နဲ့စူးကြည့်ခြင်းလို့ပါအော်ဒါနဲ့အညို့ကိုညင်တဲ့မထည့်ဘူးလားဟင်အင်းတော်သမီးလည်းမဟုတ်ဖ ೇನೆ ကလေးကိုစစ်မြောင်လှုပ်နေတာလားမဟုတ်ပါဘူးဟာကလေးကတင်ကျင်တာပဲတော်ကပိတ်ပင်နေတယ်တော်မတင်ချင်ရင်လဲစက်တင်ပေးလိုက်မယ်ကလေးကိုပန်ထရာကြောင့်အချင်နေလို့တော်မီကပြောနေတယ်ဟုတ်တယ်အမီကကောင်မလေးကိုအစိုးရကတွေတင်ပေးချင်နေကျောင်းဝင်နိုင်ဖို့အခြေခံငါ့ကိုတင်ခိုင်းတာငါကဟိုကောင်မလို့ဖြစ်မှာဆိုလို့တော်မီကစက်ကိုတင်ပေးခိုင်းနေစက်တင်မပေးရင်သူ့သမီးကိုတင်ခိုင်းရမှာပဲပြောနေတယ်ဒါကြောင့်စက်တင်ပေးမှာအင်းတော်ကရောငါကဘာလုပ်ရမှာလဲပတလားရှာပါလားအရွက်ပေးရရပေါ့ကလေးကိုထရန်နာဒေးရှင်းတင်ပေးရအောင်ကတော့ရောအကဒူးနဲ့တင်မင်းငါတီးပေးရအောင်မလားအင်းလေဟင်းဟင်းလေဟဲလေလုံမနေပါနဲ့
Raza sobi, Pama Janga, Lukko, Muluk Chimbu. Domiti Timula, Domiti Tin Limitine. Jo, Chinchang Champat Tobi, Tiago Kome. Joko Soye, Tipitin Lurima Apo. Kuba Angai Dari, Kuba Anga, Singing Gauni, Hure Mahola, Mizayan Mizaita, Tilure, Hemisang Dapu. Tungai Nido, Nautuga, Intega Tulari. Tma Kuba Angu Purari, Tugong Jarili. Uli, Tin Domula, E. Uli Kari Sanare Ting, Sansa Mitiesu, Dinim Tibula. Tmale Aquayarane, Wimpiore. Atoga the Tinta Chiloso, Sikanye, Taye. Nautuga, Kuba Angu, Minitigline, Tidisita Sajibi. Hotabe Uli, Sikam Nivane. Atogam Nicale, Sanaro, Tunotam to Timoteyabu. Dinine Uli Tansuye, Pigamuli. Kuba Anga, Nautugo, Papio Yam Tibu Timaye. Tmada to Niama Suye. Minjo, Hane the Tinta Chinam Hopu, to Tetchene Lucy, Totta Talu, Jamjo Mimare, Tuga Pama Jamapiolu, Tsumagabe, now to go. Ado the Tintata, Tapalu Tidale, Chiluave, Ado Zangu, Tino Tibare, Hopu Ha, Ninga now do that, the Indina Kene, Setega Louis, Jotarim Hola, now to lay Puila Giane, Zarabo Ha, Kuba Anga, to name Sine Gesago, Winjoye, a Tantralari. Male, Tugu, Tetonane, Joyabiane. Tugu do ye kesa, Shinem Sangu, Shimum Jone, Shimbioya Maga, but the lad why you may be shubu. Tabe, Gabio. Ili, pa ili lay. Ma coop gentoye, shasu kebame ha. Tama sagrega tibare, Kuba on tamago, and ye shall be a sura tibare, Kuba on it maga. Then be miss suro, new room, new party ga, when that are, and you got so day when that shall. And you got at the sun and nest of the milk bed she did it. Nacon to be Milon Larry, Tangali Nure, Golong did it. Go on to Malum of Yoyabu, the Yure. Luga Yudalu, Tulagale Jure, Taglia Lyendo, Biotapu, Ninichiro, Mikato Lilayendo, Ninagaliga, Tulanin Bari, Duminagaliga, Yugalimu, Tisia, Tamuga Mavare. And you got Biobi, Biobi, me, go on Garo. Yena show me better like you go, ain't ye ne? But we pelagla tie now, Mima. The Pessy chain it, eh? To Melochime Loyaresura, go on Yanama, Milere. To Buama, Minamine, to Mabibu. To Dumaga, Juro. To Bobby, Satem like Sidimu. To Satema, Pelopinidesura, the Matile. The Masite, Pelopinidesura, go on Matibu. Now do gale. To a tacoli boma, salt in it, lochoni, eh? Male, Alo Niniza Sapi Chingu, Timmy Utari, Pariga, Sibili, Nibi, Ancient Sendare, Ancient Abila, Michide Niagalima, Tuyeni Mapo. Then shall Lugale, Shitangirine, Ukanshide, Misugaro, Uqua Sibi, Bime, Bibu Tanega, Tom Ladibu, the Pedro Paru, Lumni Rababe, Smaru Sare, Uri Pekanrigo, Nautoga, Miside, Misibane, Pioli Miabu, Misu Tawinga, Cheta. Tutawinga sida, eh? And you got some mana time be to let him up by a siwa go pide, Zamale, and you go sick that the tabi, the chinsu yada rigo, pupiade, bima, trendra dishinga asa, sinewago supiade, goba anga, betala divide, to go, betama subiabi, ma, nice so kine, sinewa apago, a dodiae, to manginga hinderama. A monkey to Jamago, keep his in town then Joe, Satin Birago, daughter Yari. A maga Jamago, then baby, the car mew by Umamango, then Mia Dire. Umamanga, but the Latinelli. Dio, Pippa Sagani, Dilo and Tantra, so be thingy, Umamang Namalelo, a marisha dio. A monkey to ga, Shivalio. A monkey to ga, nging and I nay, easy singy deppy may, do ye denazayin, look out to be here. Minamilo, Mapioyabu. A ma can do three arane, to taco lency light day. Now to got the marugo. To a taco bogani, nunzi mirago. The male and you go. Tender addition, seppi chabi day. Let a paca sego guy me, let a paca bango bobby, timbiare. Asama, siwa guy, satin birabe, come mare. Pazaka alusubi, timbiramu, the mapiru mamelopu. The male hing a grega, siwa guy betting kayare. Goba anga. September beachy, the Magale dumb beachy mabu. Tabby me, Galiga, they say tet the nidane, set up be day, the
ma anyu go asa ati ma pa be aso ji tat tat si ne cha bi de naw ta kha patala ne cha bi de tuma tin be ta mya go anyu ga ma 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 yin chet chin lai su nai da go twi ya de ko ba aung ga yet se chin ni da ti lye ne naw ta bai set cha bi de ko ba aung sait tai ja tuma le ywa li ta te te ga set tat ma be do bu anyu go chin ne aung ta chin go tong ga law that cha bi de anyu ga tuma go patala ne asong di so pya ba so lo asong di so pya ya de de anyu ma pa be tuma ti yauk the so lo ko ba aung lat tat de ta chin pi twa da daw tu ga set ti chin ni de so ba aung ha hout de do ma la naw ta bai law so ba aung anyu ga le tu u le ti chin ni bon go ti pi pyo ni de tu ga ro so chin ka shin ni ja de ma hout la ba so ya ma le anyu ye u le ti chin na so pi lai ba do ma la ye ke ကျုပ်ဘာဆိုရမလဲအောင်မင်္ဂလာဆိုဟာအောင်မင်္ဂလာတီတာတောင်ချီတောင်ချီရစ်တန်းစက်တာအဆူဆူပွင့်ဖြူကလှမ်းပြည်တော်ရွှေမင်းဆိုတဲ့မင်းတလေးဘွယ်လားအေးလေကျုပ်မဆူနိုင်ဘူးကျုပ်မင်းတလေးဘွယ်ကိုဇမကတဲ့အခါဘယ်တော့မှအပြုံမဆူဘူးကျုပ်မင်းတလေးတူလည်းမဟုတ်ဘူးအော်နင်ကလည်းနေရင်ထိုင်ရင်နဲ့သူတို့ကမြစ်ဘေးကံဘေးရွှေနှင်းနှွန်တဲမှာနေတာအနောက်ချောင်းခေါ်လားအရှေ့ချောင်းခေါ်လားမသိဘူးရမုံနာလိုပပြုံမျိုးပဲဆွေးရတာမှကောင်းမယ်ငါရမုံနာကိုပတလနဲ့မတီးတာကြပြီအချို့အွက်တွေကမင်းနေတယ်ဟကိုဘအောင်ကဒီတခါတော့အစ်မကိုညာတယ်သူဘာဖြစ်လို့ညာတယ်လဲမသိဘူးစစ်သမျှကိုအမေဘာဖြစ်လို့လဲကျုပ်မစွတ်တတ်ဘူးရှင်တချို့ပိုက်တွေမင်းနေတယ်ကိုဘအောင်ရောတွတ်တူမအညိုရောရှိကြပြီနောက်တော့ကလည်းအထက်ကိုဘော်ကနေတိတ်စိတ်ဝင်စားပြီးငုံကြည့်နေတယ်။ကျမလှမ်းကြည့်တော့အတော်ဆိုပြီးကျမကိုလှမ်းခေါ်တယ်။ဘာလဲတာ။မိတင်းနဲ့မြင့်အောင်ပါတဲ့ရွှေရှင်ကားတွေကတချင်းလေ။ဘာတချင်းလဲ။တခိုင်လုံးရွှေလေ။အော်အတော်အဲ့ဒါတချင်းကြီးမဟုတ်လား။ဟုတ်တယ်တာရဲ့တခိုင်လုံးရွှေအပိုက်မြောက်ခင်းနင်းစာညိုကြော့ဆိုတဲ့အပိုက်ကစားတယ်။ဟေးအညိုကလက်ကလေးပုတ်ပြီးအံ့ဩနေတယ်။ဘာဖြစ်လို့လဲအညိုနင်းစာညိုကြော့ဆိုတာစလုံးပါအတော်မလာရဲ့အေးဟုတ်တယ်နင်းကြညိုဆိုတဲ့နာမည်ကအညွတ်နာမည်လေးပါနေတယ်သူမင်းမီလုပ်တဲ့အခါကျမှမျက်ရင်ကောင်းပါပဲလို့ကျမတွေးနေတယ်အတော်နောက်တော့ကအထက်ခိုးဘော်ကနေလှမ်းခေါ်ပြန်နေဗာလေးတာရဲ့နင်းကြညိုဆိုတဲ့နာမည်ကစမ်းနေအညွတ်မင်းမီလုပ်ရင်မျက်ဖို့ကောင်းနေဟုတ်တယ်တာရဲ့အတော်လေးအဲ့ဒါစဉ်းစားမိရဲ့ကိုမအောင်ဘလို့လဲအေးဟာကောင်းတာပဲသူလေးကပါသဘောတူလို့အညိုဝမ်းတာပြီးအတော်မလားစမတ်နမင်းနင်းကြညိုလို့မှဲ့မယ်အေးအေးဒါပေမဲ့အဖွားလို့နဲ့တိုင်ပင်ပြီးဗီဒီနေပါရီမိကြည့်အောင်နမင်းကလည်းဒုက္ခပိတက်တဲ့အညိုရဲ့ဟုတ်ကဲ့အတော်မလားနင်းကလည်းဟာတဆိတ်ရှိဗီဒီမဲဟုတ်တယ်ကိုပါအောင်ရဲ့တူတူကပြိတက်နဲ့လုတာမဟုတ်လားဗီဒီမိပြီးမှဲ့တာမမဘူးပေါ့ကဲပါဟာထားလိုက်ပါတော့တချင်းဆိုပါနင်းကြညိုကြော့လားမထူးပါဘူးဟာအထူးထူးငင်းနဲ့ကပဲစဆူပါအထူးထူးငင်းနဲ့ပပြိုးကိုပဲဆူမယ်နင်းကြညိုကြော့ကမဆူတော့ဘူးအထူးထူးငင်းနဲ့ထဲမှာနင်းကြညိုကြော့ရောတခိုင်လုံးရွှေရောပါတယ်ကိုဘအောင်ကအေးဆိုပြီးပတလာဆက်ခောက်တယ်ပတလာကအိမ်မပါတော့တမျိုးပါပဲအတန်တော့ထွက်ပါတယ်ကိုဘအောင်ကတချင်းကိုမစဘူးပတလာကိုတော့ဆက်ခောက်နေတယ်မလားခဏနေအောင်ဟာလို့ပြောပြီးကိုဘအောင်ကထိုက်ရက်တယ်ဘာဖြစ်လို့လဲငါပတလိုက်ရင်တွားရှာလိုက်အောင်မကြပါဘူးအခုပဲပြန်လာမယ်ဆိုပြီးပြေပြေဆူဆူပဲကိုဘအောင်ထွက်သွားတယ်။ကျမနဲ့အညူလေးအန်အောပြီးကျန်ခဲ့တယ်။ကိုဘအောင်တနိုင်လောက်ကြာမှပြန်လာတယ်။သူမိရထားလက်တွေကူးပြီးရှာလာတဲ့ပတလအင်ကြီးကိုထမ်းပြီးဝင်လာတယ်။ချွေးတွေဘာတွေမတုတ်တော့ဘူး။ပတလအရွက်ကိုပတလအိမ်မှာတက်ပြီးချက်ချင်းစတီးတာပဲ။ကိုဘအောင်ပတလအတန်ကတိတ်တာတာပဲ။ကဲဆိုနောက်တော့ကအောက်ဆင်းလာပြီးကျမတို့နာလာနာထောင်နေကျမလေးတချင်းကိုဆက်ဆူရယ်မဆူရာကြလို့တိတ်မရချင်ဘူးကိုဘအောင်ကထောက်ပေးရတယ်နောက်တော့နားထောင်ကျင်နေဆိုလို့အဆုံးထိဖြစ်အောင်ဆူပေးလိုက်တယ်နောက်တော့ကလည်းရုပ်ရှင်ကြည့်ပြီးတခိုင်လုံးရွှေကိုဆွဲနေတယ်အညိုကလည်းနင်းကြညိုဆိုတဲ့အမိကိုသဘောကျနေတယ်ကိုဘအောင်ကတော့ကျမသူ့ကိုတချင်းဆူပေးတာဝမ်းသာနေတယ်ကိုဘအောင်ကဝမ်းသာရင်လဲဟဲ့မဆောင်တဘူးမဟုတ်လားနောက်တနေ့ပဲပလုံးတွေရှာပြီးဆိုင်ဝင်ကိုကျမတို့အခန်းရှိမှာလာဆင်တော့တာပါပဲ။ဆိုင်ပြင်ပြီးတော့ခါတိုင်းလိုပဲပပကြီးစီကသူမသိတာတွေတင်တော့တာပါပဲ။ကျမသဘောကောင်းနေမှန်တီးလို့က
จม่ากูเลยจม่าย่าเลยทิชชู่นี่กูสุขให้ดีเลยปฐมมาเนี่ยมาแล้วกูบ้าเอาเนี่ยพ่อพ่อดีสักคำไม่เปลี่ยนไหนลูกหนูตัวก็บ้ามากูไม่เปลี่ยนไปไหมนั่งเนี่ยมาแล้วพ่อพ่อดีกูตะไคร้ลงสวยตีเปียบาสุบีเปียร์อะไรเนี่ยพ่อพ่อดีก็ตีเปียอย่างดีตะขาจม่าอสูเนี่ยทัดตีเปียเลยหนูตัวก็นี่กินไปเลยตุ๊บเสร็จเทยังนี่เลยตะไคร้ลงสวยนี่อุสันแล้ววิซาแตงเงี้ย ทรีลาโตตังสุเรไปกูขณะขณะสุนีโรดิตีอันยามาพ่อพ่อจีก็เปลี่ยนตัวเลยพ่อพ่อจีไม่ใช่ยามาเราดูกันตุ๊ดข่ายลงสวยกูจม่าเนี่ยกูว่าเอาสุดที่เปียผู้เปลี่ยนเปียวไปเลยอันยูก็เลยเน้นใจอยู่เจ้าก็สาสุบาลุเปียวเลยจม่าก็กูว่าเอาใจทุเรียนนี่ก็เป็นสาสุเลยแต่เชียงซงตัวเราจม่าเพียงโมเลยจ้าไปก็เลยเอาเลย กูซูนี่กันเลยอันนี้กูอากาศเต็มสุดเลยนี่เลยแต่เช่นส่วนนี้สกายอะไรแท้เป็นแม่หนิมเขาละโอ้โหเป็นลุงหนุ่ยกูเห็นจริงเลยนักตัวก็จม่ากูเลี้ยงคนเลยจม่าเลยตัวกูเลี้ยงจริงเลยเด้อโอ้โหสายสายเต็มนักตัวสกามันเทสบุที่นี่พับพี่ลูเลยตายเองสายเต็มน่ะพับพี่เลยสายงาพลูเต็มอะไรเองกูว่าอังกาจม่ากูจริง จม่ากันเลยกูว่าอังกูจีเลยสายแต่หนาเลยว่าเลยกว่ากูว่าอังเดียวมันยังสบุญยานี่เลยตัวจม่าใจยานี่ชาเลยลีที่เหรออุลีที่เหรอกว่าไปรู้ตีเลยปัตตานีสั่นตียานี่ปัตตานีตัดเช่นตัดเองเพิกาสั่นตียานี่เทนราเดชิเมกว่าฮะมาพี่ลูเลยตายเลยลูจม่ากับวิมีเลยนักดูเลยอันยูรู้เว้ขับเบียบเบียบเชลารีจม่ากูมาพี่บุอุลี จนกูสายเนี่ยเทนราเดชินที่เปียบาลาเอ้กูว่าอังกาภาษาพูดอะไรเปลี่ยนความวิเป็นลมมาแต่เส้นเนี่ยแต่เส้นวิญญาณเนี่ยสาดดีเลยจะมาเลยกูว่าอังกูจีบีชัวร์สาวานี่เป็นชัวร์จังตาเปลี่ยนเพี้ยตัวรักกูชีจินี่เลยโดพาลิตาโดสวีบาลาเทนราเดชินกูละนักดูกะกังนี่เด้จะมาเลยนักดูกูง่ายจีนี่บาลีกูว่าอังกาสตินี่เด้โดโด อ๋ออ๋อเอ๊ะอ๋อมันสู้จริงหรือไรเขาบาบูตายกูว่าอังกาจังบุจังบุสุดเลยไปกูเปลี่ยนกับปีตินี่เลยอ๋อเอ๊ะอีหลาบากูตินี่ได้เลยโดมินโดลงลีกว่ากูว่าอังสั่งตินี่ยินเล่นเปล่าเลยอุลีอ๋อกูสู้ใครลงมีอาบุลากูว่ามินไม่จีมาหัวละกว่าเทนราเดชันเป็นสุนัยมาเลยกูว่าอังกาเลยจุดนี้ลงเทนราเดชันกู อันนี้เนี่ยชาติเราสูนีบาเรชินกูว่าอังกาจม่ากูเล่นจีเร่สังตินี่เนี่ยข้ามาประมาณที่กูเล่นจีบีอัจฉริยะที่ใครเนี่ยจิมยูบาเบอุลีไม่ดอกกันเทนราเดชินมาสู้จะนำเขาผู้งาตีดากูมาสู้จะนักกว่าพับพี่ลุเล่งาตีดากูมาสู้จะลูกบ่ฮ่ามาเขาบ่าวอุลีกาเล่ดอกกันจะเล่าสูนีดาเบเขาเด็กกว่ามีจีบาละดอกเขาละ จะมาเลยกูว่าเอาเนี่ยนักดูกูจีบีให้นิมิเอ้อุลีพี่ว่าเขาละเขาบาบูตายเอ้พับพี่ลุเล่เฮ้บ้ามันไม่ใช่บาบูเขาได้บาบูอ๋อพับพี่ลุมาสู้จะน่าเล่เอ้อุลีเทนราเดชินกูใส่เนี่ยมาสู้พูดตลกไปมาสู้รักกาจาบีอ๋อพี่ชิยงกาดาอ๋อพี่ใส่เนี่ยสูบุเล่คู่อ๋อเทนราเดชินกูใส่เนี่ยสู้อะไรมาสู้รออ๋อพี่รู้มีรู้ อมารุกูตัดที่ยานิลูบ้าฮอบูกว่าหนาวดูยาเมย์ดอกกันเทนราเดชินกูใส่เนี่ยสุยาเมสุยตุเพตุตาตุสมิโอเรกาลุยมาสุเมลุติสาสุราเรกว่ากูว่าอังกาสังตียาบีสกาวิมเปียวนิโรดีตุชัดเจนอาจารย์ยาบีเปียวเล็กเดสกาโกจม่าเอออมีรีฮอลาดอฮอบาวุตายเฮฮอลเล่ฮอบอดอเยจโนสังตีเต็มมาวะจโนติมาวะ จโนตีรออโดสุยามาบอทีเกียบอยู่หลาตายเองทีเกียบอยู่หลาดูเองจโนสั่งดีเต็มมาวะอุลีเปียวตะลูปัตตาลาซาเต็มเองพาร์ทวิเลชีเองพระบาจิเลชีอาเวจังอาเรชิมาเต็มเองติดกล้องนาวากว่ามาเล่เต็มบีบามเองอุลียังคงชีเรคารออุลีเนเวเต็มมาบอกาวโซบอกว่าเกตเทนโซอังสติบามเองตีเลอุลีสติบาอโดอโดก็มีสุรบุลาสุมาบอตายเอง อุลีกูสวมอยู่หรือตัวพ่อทวีสุวาโดยกูว่าอังกานักดูเปียรากูตัวพ่อจะวิชิโรเลยฮินียากาชิลาลุทมาเอ
ကောင်းကုန်ပြီတောင်းရင်တောင်းလုံးအပိုက်ကိုပြန်ကောက်တီးတော့တယ်တကြထပ်ပြီးကြော့တဲ့အခါမှာဆန်ရှင်ဆန်ရှင်ဆိုတဲ့အပိုက်တီးပြန်နေကိုဘအောင်ပြန်ကောက်တီးနေတော့စမကိုနောက်တော့ကမော့ပြီးစိုက်ကြည့်နေတယ်စမသူ့ကိုပြန်ကြည့်တယ်စမမျိုးလုံးတွေထဲမှာမြည်ရွေပြည့်နေလို့သူ့ကိုကောင်းကောင်းမမြင်ဘူးစမလဲကိုဘအောင်ကျောင်းဘူးဒူဒူပြီးတာနဲ့လိုက်ဆိုတယ်ဒီမိုးဒီမိုးဒေဝါမိုးတေမိုးဒေဝ
ตาอายอามาปะตะลาสะตินมาละกวยฮะอดอก็เลยปะตะลาอะตินาเนี่ยสะจะไม่เป็ดสิบาบูสะจะต้องไม่เป็ดสิเนี่ยตายิสมุเวก็อี้จิเหยไม่เข้าล่ะจม่านอกโตกูอายอองบี้มาปะตะลาตินสิจิมิเม้ตูก็ปะตะลาสะตินเนี่ยตะกะโตอนุปัญญาอะตินปะตะลาตินนั้นกูตะเตจองไปแย่จม่าสะกะเรเนียไล่ลายิงเลยกูบ่อองสีก็จိတ်ตินเนี่ยจม่าติมาซุโลจม่าชิมาโรจม่าใส่ใจ ဘာမှမတင်တယ်လို့နေတယ်။ကျမကလည်းနောက်တော့ကိုဆက်လာရင်ဘာမှမတင်နဲ့လို့မှားထားတယ်။ကျမပြောစကားကိုနားထောင်ခြင်းဟန်ဆောင်နေပေမဲ့တင်ညာလုံးဆိုင်ထက်ကကိုမထွက်ဘူး။ကျမကသူ့ဆောင်မှုဘွဲ့အတွက်ကြိုးစားဖို့ခဏခဏတတိပေးရတယ်။သူကအတို့ရင်တားဆောင်မှုဘွဲ့မကြပါဘူး။တားဆောင်မှုဘွဲ့အောင်အောင်လုပ်မှာပါ။ဆောင်မှုဘွဲ့ကတားအတွက်ရည်ကြီးတယ်ဆိုတာတားသိပါတယ်။တားဆောင်မှုဘွဲ့အောင်မှထမင်းစား
နောက်တော့အရင်နှစ်ယောက်မှာဥမ္မမောင်လေးပတိန်ကိုအေရီတိုင်းမြင့်ကြီးအဖြစ်နဲ့ပြောင်းသွားတယ်။ကောလေးရောက်နေတဲ့မောင်မောင်လေးဖော်ရာနေလို့စမနောက်တော့ကိုဖော်ရာမပို့တော့ဘူး။နောက်တော့ကလည်းရှင်ကုံနဲ့ចောင်းသားအစ်မအမှုဆောင်လုပ်နေတယ်။နောက်တော့ဘီရဲ့ပထမနှစ်မှာဆစ်စရာကနောက်တော့ဂီတာပတ်မှာဝါသနာပါရာတည်သွားတယ်။တည်ရပုံကတော့ရေနာထုံးအောင်ဆိုတဲ့ရှီကိုရိုလီထွန်းထွန်းကြောင့်ပဲ။စမရေနာ
에이, 촌촌장, 수시야 띠라바베. 촌촌사가 쯔마고 뜯기네. 쯔마레 촌촌고, 너 도유에 소비, 너 도드리야라이, 뜨고 너 도사 치니미에. 또 아까로 어서로 뜨나, 아미미야네 쯔마레, 뜬비야레. 두발레 쯔마고 키네. 두가 스가벼인, 에헤노, 아하하도, 퇴벼대대. 아미미야가, 촌촌, 니니민다르데 카마, 아하하, 퇴미벼네 너로 벼인, 촌촌가, Yes, darling, lo, pian pyo de. Yes, darling, ni pa de, se yo ka mo pyo ne no. In ba, mi mya do, khwe yon lo phin ne yo me. So nang no mo mu ba ne, na ma ro ji mya. Mang lo di, di ka na ma ro ji, alo tai, to tui ma ting, pyo su ba me a cha. Tu pyo la ye, pya long no po be. Mi mya ga, chun chun ne, khana khana se so de. Mang ngay yin le, chun chun go se mi she bu. Tu go ma chai man di lo, chun chun ga le, sa de. 너빠도마멍멍이네트메카켄멍멍이엔소메드친뚜이엔소뻬라이로호가드친무소예아베까야레마마쉬가로뚜카티디니루무사예부뚜페가마마쉬시가드친타카인레뚜레미나디디네드친타유레마고슈나나로루루미야부노오엔디쉬고부두가슈나나로루마레헤헤헤루라우도뻬뻬리쯔마네로룩친나룩데뾰친나뾰리 ကျမတို့ကိုမုံတော့ဟဲ့ဟဲ့လို့ခေါ်ရင်သူကနှမတော့ဘလက်ဘလက်လို့ပြန်ခေါ်တယ်။ရွှေကိုယ်တော်လေးထွန်းထွန်းလို့ပြောရင်ရွှေမင်းသမီးလေးလှလို့ပြန်ပြောတယ်။နှစ်ပါးသွားမှာမင်းသမီးကြီးတွေကဆိုကျမနဲ့တွေ့ကနေတာပါပဲ။စက်ကုံပေါ်မှာကျမကိုသူ့အဖေစီကလုကတယ်သူ့အဖေရှိမှာကျမကိုခဏခဏနင်းပြတယ်။သူ့အဖေစိတ်ဆိုးပြီးပစိုးလေးဖို့ဝင်သွားတယ်လို့ဝလုပ်ပြီးဝင်သွားရင်ထွန်းထွန်းပြောပြီး
ထွန်းတော့တီတီတနဲ့ဆက်ဆက်နာဆိုလို့ရင်းနာနှင်းစီတယောက်ပဲဟိုကသူ့ကိုမျက်နှာထားနဲ့ဆက်ဆက်နေထွန်းတော့ကလည်းနှင်းစီကြွယ်ရမှာဒီမျက်နှာထားနဲ့ကောင်မကိုကျွန်တော်ရောက်အောင်ယူပြမယ်လို့ကျမကပြောတယ်မင်းကနှင်းစီကိုချစ်လို့လားလို့ကျမကပြန်ပြီးတော့သူကချစ်တယ်ဆိုတာဗာလဲတယ်ကျမနဲ့ထွန်းတော့တိတ်ခင်နေပေမဲ့ကျမတို့နောက်တော့ရောက်လာတယ်ဆိုတော့ထွန်းတော့ကျမကိုအရင်လောက်တော့မခင်တော့ဘူးနောက်တော့ကိုအစကဆိုမခွန်နိုင်မပြောနိုင်ပါပဲနောက်တော့မှစကားပြောဖို့ရလာတယ်နောက်တော့ကလည်းကျမစကားတွေနောက်ရှောက်လိုက်တယ်မဟုတ်လားနေရရောက်တော့အတွေ့များပြီးအနီနီးပြီးထွန်းထွန်းကနောက်တော့ကိုခင်လာတယ်အတူစကြတော့ပိုးခင်လာတယ်ကျမကလည်းနောက်တော့ကိုစတဲ့လိုက်စီတယ်မဟုတ်လားထွန်းထွန်းနဲ့ခင်သွားတာကိုဝမ်းသာမိပါတယ်
ထွန်းထွန်းကို तू ပတ္တလား တင် နေတဲ့ အကြောင်း ပြော ပြတယ် ပတ္တလား တင် ဖို့ တဲ့ ထွန်းထွန်း စီ ကလည်း အကြဉျဉ် တောင်း နေ ထွန်းထွန်း က အကြဉျဉ် ပေး ယုံ တယ် မက ပဲ သူ့ အဖေ ကို ပါ အကြဉျဉ် ပေး ခိုင်း နေ တာ က နေ စ ပြီး ဇက် ဆရာ တယောက် နောက်တိုး ပတ္တလား တင် နေ တာ သိ သွား တယ် နောက်တိုး ပတ္တလား တင် တာ ကို အပြို တိ မှန်း သိ ပေမဲ့ ဇက် ဆရာ ကအပြေး ရှာ ပါတယ် နောက်တိုး က အရေ ဒုတိယ နေ့ ဖြေ ထား တဲ့ ចောင်း မေးရက် တွေ မှ ကလေး က စိုင်း စ တင် နေ စိုင်း တင် တာ တို့ တော့ ဇက် ဆရာ အတိ မ ပေး ဘူး နောက် တို့ တယောက် လဲ အရေ အောင် ပြီး တဲ့ နေ့ မှ အနေ ပြောင်း လာ တယ် အရင် က လို့ မ ဟုတ် တော့ ဘူး သပင် ကို လဲ ခက် တော် တော် မ ညှက် တော့ ဘူး အင်ဂျီ တွေ ပစိုး တွေ ကို လဲ တက်တက်ရဲရဲ ဝတ် တယ် ကော်လာ လဲ စိ အင်ဂျီ တွေ မျက်များ ဝယ် တယ် တိုက်ပုံ လဲ ဝတ် တယ် ကျမ ရောက် လျာ က ဝေ လာ ပြီး တဲ့ ပစိုး တွေ လဲ အခု မှ တမျိုး ပြီး တမျိုး ထုတ် ဝတ် တော့ တယ် ကျမ လဲ သူ ထိုး ကြ လာ တာ နဲ့ ပို့ တတိ ထား နေ တယ် ဘုဒ္ဓထောင် ဖျား ပွဲ မှာ ပွဲ ဝင် တော့ ကျမ နေ ခင် ဘက် အိမ် ပြန် ဣ တယ် အင်ပြန် ဣ ရတာ ဣ ပြက် ပေမဲ့ နောက်တိုး နဲ့ တွေ့ ရ အောင် ပြင် ဣ ထား ပါ သူ စတဲ့ လာ ရင် စာ ချက် ပြက် မှာ ဆို လို့ ကျမ က ပြန် နာ ပါ သူ ຈောင်း တက် သွား ရင် ကျမ အထက် ကိုး မှာ တက် ဣ တယ် အောက် မှာ အမီ ဆူ လဲ လှည့် ခြင်း လှည့် ရ အောင် ဆို ပြီး အထက် ကိုး ပေါ် တက် ဣ တယ် တခါ တလေ လဲ ချက် ချင်း ဣ ပျော် တယ် တခါ တလေ လဲ ဣ လို့ မ ရ ဘူး ပွဲ သိမ်း ပြီး တာ နဲ့ တက် ဣ တာ လို့ မ လွယ် ဘူး ကျမ က အစမ်း ပဲ ဣ မ ပျော် တဲ့ အခါ နောက်တိုး ပစ္စည်း တွေ ရှင်း ပေး နောက်တိုး ဆောက် တွေ ရှောက် ကြည့် နေ တနေ့တော့ ဓပုံ ကလေး တပုံ သွား တွေ့ တယ် ဓပုံ လေး က မင်း ကလေး က နွနွ လှက်လှက် ချော့ ချော့ ကလေး လူ ချမ်း သာ တို့ အထက် တန်း သား တို့ ထဲ က ပါ ပဲ ကလေး မာ လေး က နွနွ နွဲ့ နွဲ့ ကလေး မို့ စိတ် ထဲ မှာ တမျိုး ပဲ နောက်တိုး အတွက် လေး စိတ် ပူ လာ တယ် ဒါကြောင့် သူ့ ကို မေး ရ တယ် တောက် မှာ ချက် သူ ရှိ နေ ပြီ လား နောက်တိုး က ခေါင်း ညိတ် တယ် ဘေး က လေး ဘာသာ တီ လေး တို့ မ သိ ဘူး အခု တော့ သူ့ ဖေ က မွန်း မြိုင် မှာ နေ ရှာ တယ် သူ့ မိဘ များ က ဘာ လုပ် လဲ သူ့ ဖေ က ဘူး မှု ပဲ ဩ အတော် ဓပုံ တွေ့ ပြီ မဟုတ် လား ကျမ က ခေါင်း ညိတ် တယ် သူ့ နာမည် က နှွဲ့ မှု တဲ့ ကျွန်တော် နဲ့ အတန်း တူ တူ ပဲ အရင် တုန်း က စင် ဖလိုမီနာ ကျောင်း မှာ နေ ဘူး တယ် ကျွန်တော် ဘဘ တို့ အိမ် က ကျောင်း မြောင် အစိုးရ အထက် တန်း ကျောင်း ကို တက် ကလေး က တွေ့ ဖူး ခဲ့ တယ် နှွဲ့ မှု က လည်း တ້າ ကို ချစ် တယ် လား သူ က လည်း ချစ် ပါ တယ် ဘာ ဖြစ် လို့ လဲ ယင် တော့ ဘာ မှ မ ဖြစ် ပါ ဘူး တ້າ ရေ ချစ် တယ် ဆို ယင် ကောင်း ပါ တယ် နောက် တို့ တယောက် ချစ် သူ ရှိ တာ တော့ BA ပထမ နှစ် ကို တခါ လေး နေ ပဲ အောင် နေ နှွဲ့ မှု က အင်္ဂလိပ် စာ ပေ မှာ ဆိုလာ ကြ လို့ နောက် တစ် ခါ ထပ် ပြီ မှ အောင် နေ နောက် တို့ BA ဒုတိယ နှစ် မှာ ကျမ ဖိုင်နာ ဖိုင် အောင် ယောဂါ က ပို ဆိုး လာ တယ် တခါ တလေ ဆို ယင် ကနေ အင်ဂျင်လာ လို့ ပြန် ဝင် ပြီး အန် ရ တယ် ကျမ လဲ အရင် ကလို့ တ ည လုံး ရှေ ပိုင်း ရော နောက် ပိုင်း မှာ မ ကနိုင် တော့ ဘူး ဖိုင် အောင် ယောဂါ ကြောင့် ရှေ ပိုင်း ပါ တဲ့ နေ့ ဆို ယင် နှစ် ပါး သွား ထွက် ပြီး တာ နဲ့ နား လိုက် တယ် နောက် ပိုင်း ပါ ရ မယ် ဆို ယင် ရှေ ပိုင်း ဘာ မှ မ ထွက် ဘဲ နား နေ ပြီး နှစ် ပါး သွား မှ ပဲ ထွက် တယ် အတော့ ယောဂါ က အဆိုင်မန် တစ် ခု ခု ဖြစ် နေ တာ စေယုံ တက် ပြီး စစ် ဖြစ် ဖို့ ကောင်း နေ ဘခု ပွေး ပြီး မှ စေယုံ တက် တာ ပေါ် သား ရယ် အခု တက် ရင် တနည်း စာ ချုပ် ပြက် ရ ကြ နေ ဦး မယ် ဟာ အတော့ က လေ နာ ရေး တီး ပဲ ဗျာ ဦးကြီး တို့ ထွန်း ထွန်း တို့ က နား လည် မှာ ပါ အတော့ ယောဂါ ကအဆိုင် မဟုတ် ဘဲ တခြား ယောဂါ ကြီး တစ် ခု ဖြစ် နေ မှာ ကို ကျွန်တော် စိုး ရင် လို့ ပါ နောက်တိုး တတိ ပေး ရ ကို ကျမ က နားမ ထောင် ဘူး သူ စကား နားမ ထောင် တာ မှား တယ် ကျမ တို့ တိမ်ဖြူ ကွင်း မှာ ပွင့် ဝင် နေ တုန်း ကျမ စေယုံ တက် ရ တယ် နှစ် ပါး သွား ခန်းနီးဖိတ်အောင်ပြီးအင်ချင်လာတာနဲ့အင်လိုက်တာတွေးပါလာတယ်တွေးပါတာတွေ့တာနဲ့ကျမကိုဆက်စီရကညာရင်းချင်းမေးစေးုံတင်နေစေးုံရောက်တော့မူးလေးခါနေနေပြီနောက်တော့ကိုဆမိုးပွဲနီးလို့ပွဲခင်းနဲ့မလာခိုင်းဘူးကျမကိုစေးုံတင်တော့နောက်တော့ကိုကိုဘအောင်ကခလေးတယောက်လှုပ်ပြီးပြောခိုင်းလိုက်တယ်မူးလေးနာနဲ့နောက်တော့သတိရလာတယ်ကျမလဲစေးုံရောက်တဲ့မနေ့ပဲဘိုက်ခွဲရတယ်အတော့သတိရပြီလားတားလေဆိုတဲ့နောက်တိုးတန်ကိုကျမကျမအဆိုင်ပေါက်သွားတဲ့ဝေဒနာကမတိတော့ဘူးဆိုတာသိတယ်။သူ့ကိုဘာမှပြန်မပြောနိုင်ပေမဲ့သူ့ကင်ထားတဲ့လက်ကိုတအားပြန်ဆုပ်ထားမိတယ်။ကျမကိုနောက်တိုးကတိတ်ကြွစိုက်တယ်။မနေ့စာညစာတွေကိုသူ့ပေးလာဖို့တယ်။မစိန်တို့မမရွှေတို့လည်းညနေပဲလာကြည့်ကြတယ်လေ။ကိုဘအောင်နဲ့ဇက်စီယာတို့တားဖားလေးလာပါတယ်။ကိုဘအောင်ကတော့နောက်တိုးတို့ဘာထွေးတို့အမေစုတို့နဲ့မှအတူတူပြန်နေ။အညိုလေးတခါတလေအမေစုနဲ့လိုက်လာတယ်။နောက်တိုးတယောက်ကျမတေမာကိုတိတ်ဆိုးရင်ရှာတယ်။သူ့တော့ကကိုကျမတက်တာလာတော့မှဖွင့်ပြောတယ်။အတို့ရေအတို့တည်သွားမှပတ်တိတ်စိတ်ပူတာပဲ။ထမင်းကျွေးမဲ့လူမရှိမှပညာသင်ပေးမဲ့လူမရှိမှပူတာမဟုတ်ဘူး။အတို့မရှိမှကိုပူတာ။အတို့ကမသိပါဘူး။ဒါကနိုင်ငံသားပြန်ကြီးအရေးပိုင်ကြီးန
မင်းသားကြီးစိုင်းဆရာကြီးစိုင်းဆရာကြီးတခုခုဖြစ်ပြီးမှအတော်ဒီမှာတကယ်တော့တော့တကယ်ပါကွယ်အတော်ကိုယ်တိုင်ကလည်းမင်းသမီးတက်လက်အနေနဲ့အကရီအစိုးရီစူးစမ်းရအောင်မှာကွယ်ဒီမှာစေအောင်မှာတလခွဲကြတယ်စေအောင်ကစင်းတော့လေနေရမယ်ဆိုလို့ရန်ကုန်မှာပဲနေတယ်ရန်ကုန်မှာတမိုးခိုးတော့တယ်ဒီမှာစေအောင်ကစင်းမီမကြခင်မှာခက်ပြောင်းတော်လည်ရေးဖြစ်တယ်တမလို့ကအနာသိနေတော်လည်ကောင်းစီတက်လာတယ် လုတမလေတမလုတားပြည်သူအလုံးကကြိုးစားကြတယ်။ဇမလေးရန်ကုန်မှာတမိုးလုံးနေရင်တချင်းနေထက်တက်တယ်။တပြားသွင်းနေနောက်တိုးကလည်းစိုက်တော်တိတက်ပြီ။နောက်တိုးပတ်တလားတိတဲ့အခါတွင်စိုင်းတင်တဲ့အခါတွင်မှာဇမလိုက်ဆိုပေးတယ်။အညူကလည်းဆိုပေးတယ်။နောက်တိုးကိုဘာတွေကသူ့အိုင်အောင်နေနှစ်မှာပတ်တလားတက်လက်ရှာပေးထားတယ်။ကိုဘအောင်ကလည်းသူ့ကိုယ်တိုင်ဘုံကလေးတွေချက်ပြီးနောက်တိုးကိုစိုင်းလုံးကလေးတွေလုပ်ပေးတယ်။ဇမကပတ်စံဖြည့်ပြီးပလုံးကလေးတွေချိန်တီးလို့ရအောင်စိုင်းဝန်းကလေးတစ်ခုလုပ်ပေးလိုက်တယ်။နောက်တိုးကတော့ចောင်းសាថែសိုင်းမှာពូវត្តនាបានနေပြီ។ဒီနေ့တော့ဇမနဲ့နောက်တိုးပတ်တလားတီးတီးတချင်းសុនីတော့ធុនធុនတယောက်មិងកលីတယောက်នេះយកလာတယ်។ភិនេឈឹមមិនមិងកលី နေကလေးလက်ဖက်ကုံတဲ့တမိလို့ထွန်းထွန်းကပြောပြတယ်။အတော်ကလည်းမကနိုင်ထွန်းထွန်းကလည်းရန်ကုန်စစ်လာနေဆိုအူကြီးရောလူနေနေမှာပဲလို့နောက်တို့ကပြောတယ်။ထွန်းထွန်းကဖေဖေရဲ့မငွေရင်ရဲ့မဆင်ရဲ့ကကြရင်ရန်ဖြစ်တယ်။နောက်တို့ရဲ့အန်တီရွှေကရောအန်တီရွှေကသူ့စိတ်ရုပ်ပဲသူကတယ်။လှရင်နာဆက်တွင်မှာမငွေရင်ကဝင်ကတာ။ဖေဖေကစိတ်တိုင်းမကြတာနဲ့ပဲရန်ဖြစ်ကြတာနေမှာပေါ့လို့ထွန်းထွန်
တယ်မဟုတ်လားဖေဖေခွင့်ပြုရင် तू မလန်နေရဝင်ကမဲ့ကောင်းမထွန်းထွန်းတယောက်နှင်းစီကိုဆက်တက်တက်လုံနေတာစမတို့သိတယ်ရင်နာထုံးအောင်တယောက်ရင်နာနှင်းစီနဲ့ယူဖြစ်မယ်ထင်ကြတာအခုထွန်းထွန်းကစီရင်ကျောင်းသူကလေးကိုခိုးလာတယ်ထွန်းထွန်းကရန်ကုန်မှာလက်မဲ့ထိုးလက်ထက်တော့စမတို့တူကြီးလိုက်ရသေးတယ်ဆက်စီအားကိုလေစမကပဲတောင်းပန်ပြီးထွန်းထွန်းကိုပြန်ခေါ်ခိုင်းရတယ်ထွန်းထွန်းမိမကမေရီတဲ့ထွန်းထွန်းဇက်ကထွက်ကရင်မေရီကမန္တလေးကသူ့အိမ်မှာပဲနေခဲ့တယ်။နောက်တိုးတို့ဘီရင်နောက်ဆုံးနဲ့စမုပ်ပွဲအောင်စင်းတွေခတ်တော့သူ့မပဘူး။နောက်တိုးတယောက်ဘီရင်နောက်ဆုံးနဲ့မှာစမုပ်ပွဲကြတယ်။ကျမစိတ်ုံတက်နေရတော့သူ့အလုပ်များပြီးစသိမ့်မလုပ်နိုင်လို့စမုပ်ပွဲကြတာဖြစ်မှာပါ။မြင့်မူကတော့အောင်နေ။ကြောင်းပြန်ဖွင့်တော့နောက်တိုးကဘီရင်နောက်ဆုံးနှစ်ကိုပြန်တက်တယ်။မြင့်မူကတီတီဆရာဖြစ်တင်းနှင်းကိုပြန်တက်တယ်။သူတို့အကြောင်းပြန်တက်ပြီးတိတ်မကြဘူး။တက္ကသိုလ်တွေပြိလိုက်ရတယ်။ကျမဇက်ရှိယာမန္တလေးပြန်တော့နောက်တိုးကျမနဲ့လိုက်ရတယ်။သူကကိုပေါ့အောင်ကအားတဲ့အခါမှာဆိုင်းတင်ပြီးတယ်။သူကလည်းမနှက်ပွဲသိမ့်ရင်ပက်စာမခွာပဲကိုပေါ့အောင်ဆိုင်မှာထိုင်တီးနေလို့ဒါပါပဲ။ဇက်ဆရာလည်းတိပြီးတိတ်ဝမ်းတာနေတော့တယ်။ဇက်ဆရာကလည်းနောက်တိုးကိုဆိုင်းနဲ့ပတ်သက်တာတွေပြောပြတယ်။ဆရာစိတ်လို့စင်မီတာတို့အကြောင်းကိုပြောပြတယ်။ဒီတော့ကျမကလည်းကျမတို့မြဝကျွန်းပေါ်ဟင်တရာတို့ဓနုဖြူတို့ဘက်ကစိုင်းပညာကျော်တွေရှိပါတယ်ဆိုပြီးဝင်ပြောတယ်။စင်ကရုံအကြောင်းတော့မပြောဘူး။ဒီတော့ဇက်စီယာကမင်းတို့ဘက်တွေကဇမင်းသားအကျော်မော်တွေထွက်ပါတယ်။ဖိုးစိန်ဆိုရင်ကျွန်းပြောဘက်ကငတိုင်းချောင်းဖုန်ကြီးကျောင်းမှာစတင်ခဲ့တယ်။စင်အောင်မင်းဆိုရင်လင်းမြနာနာကလို့ပြောတင်ကြဘူးတယ်။စင်ကရုံဆိုရင်ညောင်နှုံးကလေအကိုဆက်စရာဒီတစ်ချက်တော့မှားသွားပြီဘာဖြစ်လို့လဲမေလာရဲ့စင်ကရုံးကဓနုဖြူတစ်ဖက်ကန်းစံကင်းကဆက်စရာကြီးတူရဲ့တာဓနုဖြူမှာအကတင်ပြီးဓနုဖြူမှာကြည်တာညောင်တုံးကသူ့ကောင်းကျိုးမပေးဘူးညောင်တုံးမှာကက်ဆွဲလွန်းလို့ဖြားပြီးကရုံးတုံးရတာဆက်စရာတို့ထွန်းထွန်းတို့ကရှင်နေပြီမဲ့နောက်တိုးကအံ့ဩနေတယ်ဆက်စရာကစိုင်းပညာလိုက်စားလေခက်ခဲနေနေလေဖြစ်ကြောင်စင်ပြတာလို့အတော်ဆုံးစိုင်းစရာကြီးတောင်မှစိုင်းကိုဆုံးအောင်လိုက်ဖို့ကြိုးစားတာမအောင်မြင်ခင်တည်သွားရတဲ့အကြောင်းတွေပြောတယ်။စိုင်းကြောင့်တွေပြောတဲ့အခါပြောအဆိုအကလို့အကြောင်းတွေပြောတဲ့အခါပြောနေဒီနေ့တော့ဖက်ခွက်စားဆိုတဲ့စကားလုံးကြောင်းရောက်သွားတယ်။ဒီတော့နောက်တော့ကဦးကြီးရဲ့ဖက်ခွက်စားဆိုတာလူတွေကမနာလို့လို့ပြောတာပါ။ကချီသေးတွေကတိတ်လာတော့လူတွေကတိတ်ဆွဲလဲနေမဟုတ်လား။ဒီတော့ကချီသေးတွေကိုတိတ်ခါချတဲ့အနေနဲ့ဖက်ခွက်စားတွေဆိုပြီးပြောတာအမှန်မှာတော့ရှင်ဘီရင်ကသူ့ပွဲတော်အုပ်ကို
Tapi pinya dari sapu pi, tapi pinya dari ga, shimbi yin pwero ong ne masabe, shimbi yin pire, sa sari go yubi, pene sare, erago, nyaseng pene pwero delu ra, pwene tati re. Tsumale na dogo en obi, tanga dogo dilu de kama mpyo babu, pienpyo mi re, diyo sesia ga, ge, choko pyo pya lu, chokjang tiya re mho la, pyo pi sare, na doga le, doga tago suye, Yangdong Pongji Changga ni Papa go pilaite ewe ben Mani re mhau la Lu pian bio re Homa ba be Tsuma le nao do go Kle lu amye tini mi re mhau la Nao do chao sa manye na go Tsuma ti be me Tu sa palao do re sura Tsuma mati bu Tu na nge ye go Pelo to bota re sura re Tu ba go yongji ni re sura re Tsuma go Pero ma ma bio bu Tu bio ye Nuemu ne patta ta be bio re Nuemu ga Ta samu ga cha ra go Sikso re do Hutabi, tada samuwe online, poyabi, poyayan patalumale, tangi gap jetanabang tangtang chinire, poyari lumupin and kebumahola, tanguya chose kuniga, poya tare luri, a kudi mlumia debu, aluyare luri shivare, gumamon leto lu, lumuribe, aluyame, a sette gane luri, aluya mapo, tu a senedu, mamole angabino, tu ku palumile, mamolega, nanganayo ma luchine, Aku tu English sahaja mah, ni dia si alun ni. Mamang leh solo, ni papa si le, sali bali hiba kue. Hiba le, jono baru mesuru si dia, sali lagi dia. Ni musi dia, mesi pi dia. Papi lu, ni musi ko mesi ada le, hilai pa. Tami ni jemu, papi lu le. Nanti jemane itu ye. Jang lu ipian puno, nado ka jang ipian tapu. Tugu belum mah belum ni abu. Eri cima, kuba angsainga lu dia. Pelajar saya pelajar nane, nak tuka tuan biaya si pelari, sesiaga kau pelajar nane, nak tuwe kau bawa orang saya mahu hello de, semua orang jumpian tapu we pelajar mili, ni musi gale, jumpian tapu saya ulare, yang ko ingko teresa ko, bahiru ka, semua sekarang ni resi, pobi lai de, nak tuka salim pelajar bu, jumpian tapu, niuga pentra jumpa, tu dia ni jumpa tu jip cenebi, tu cenwe itu sutapi. Atole kata nabi, tu ga sate lai chine, tu uli ga sate melai po, laka sabe wimpo pio thare. Anyu ga tole lu suro, shinji mu ga sama, tongpo anyu yu kaya mawe. Anyu go minami apchine, tamaru miyaro me. Tamaru se shangko ma garo, umma mao yao labi, nao to go zang sat nipo pio re. Nao to go umma mao pio lu miya babu. Umma mao ea wii taimienzi ga ne, Shengon adwen wen wenzi apie bian yang nibi. Tu patay ma tai minzi lung nido. Zamaru shimodo piyawe sattwa gara ne zong lu. Sasiya ka gangzong piyari bu pike baare. Umamang inga diang ma lam jibu. Aku umamang se yung de la ro. Tutumi nghe zong li pa laare. Naudu ga tunyuma li gu ngayin bi jing ni shaare. Umamang ga naudu gu zang piyan tapu amyum yu piyo baare. Tabi me naudu gu piyo lu miyabu. Umma mau nuta apa yang kau niro? Umma mau temui engeli ga? Kukodo, kukodo. Terukara, kini lagi cene, siam lahir lumi le. Nado kali, cipta telip cipi. Siam hari, kini ye, kini cene kapio lilo, pianpio le. Kukodo si le si, pilo lani umma be. Nama cipta temui ye lo. Umma mau kapio bi, yang sep pian tua cari. Umma mau nuta pian tua bi, semaru tempio kuing gu piang la le. Tempio kuing nega seyong gu, ni muiau la le. Tu yau lara, ni ni sao? Cuma nusa bawe. Nato ka kutau tene situ yang thoni de. Ni muka jema tepung ni deh kat eh chore. Tu ka saya na mila to, luri ka cuma si pobe. Enti ka minum minjil saya la nasu. Hoba de, ni muke. Oh, enti ka cuma ni megu tiye no subi, ni mu syat pasare. Ato ka tasau luri deh ka, ni mu tepung gu minum ni luba kue. Oh. Tanya tu je nula, okay. Siapa ni kau? Cuma tu gu, cangkian tapu kisah tu yang lara wa. Kau mana kau? Mereka muka cibao. Cuma nado gu kopi lade, nado le situ yang tu ni de, kutak teru, mesin tu inang dari ni de ni aga ni. Cuma ru abjuri tuan, tempat thare ni apa gu, kamu bisa lade. Tu cuma na yang tu ma, kau tang cibi, mereka gu mian dale. Hei, mereka? Tuga kamu bi cuma tengah la ni le, tu di tak itu ni terus singgah ke do, awak sanggup tanya sahut hati mesi, sudah ini ni,
ဖလန်တဲ့အပြာနုလက်ရှိကိုကြည်လေးများဖြုတ်ပြီးဝှက်ထားသည်အင်းကြီးအပြာနုကလည်းကြီးများပေ၍ညှင်းနှဲနေသည်သူ့စပင်များကလည်းပွာယောင်းပြီးရှည်လျားနေသည်ယခင်ကစပင်တို၍ပြောခဲ့ရသည်ယခုစပင်သည်ရှည်လွန်းသည်စပင်ရှည်သည်တာမကနှကမ်းမွေးနှင့်ပတိုင်းမွေးကိုလည်းရှည်မီမဟုတ်ပေသူ့ကိုကြည့်ရသည်မှာစိတ်ပျက်စရာကောင်းလာသည်ကျမသူ့ကိုခရိုင်တင်းတစ်ခုကပျော်ပွဲစားထက်သောတာလူကန်ဖျားတွင်စတင်တည်ကျွမ်းရသည်သူသည်လေစိတ်ရှိအင်းကြီးလက်ရှိအဖြူတက်ထရက်တိုက်ပုံအနက်ရခိုင်လုံးကြီးအစိမ့်တို့ကိုတည့်ရစွာဝတ်ထားခဲ့သည်ညောင်မင်းကြီးအနီးတွင်ရက်၍ရေပြင်ကိုငေးကြည့်သောသူကိုကျမငေးကြည့်မိခဲ့မိသည်ကျမအခန်းပေါ်မြတ်မြတ်တန်းသူနှင့်မိတ်ဆက်ပေးသည်မြမဒါတန်းနှင့်ကြောင်မြောင်ကြောင်မှာတူတူနေခဲ့ဘူးတဲ့ကိုမမောင်တို့လေဩကိုမမောင်တို့သူကနေမူလီတန်းနေတခန်းနေနေတာဟုတ်ကဲ့တိရတာဝမ်းတာပါတယ်ခင်ဗျာလို့သူကပြုံးပြီးပြန်ပြောသည်သူအပြုံးကိုကျမငေးကြည့်နေမိသည်အမျိုးသားများကိုကျမယခုကဲ့သို့ငေးပြီးမကြည့်ဘူးခဲ့ပါသူကိုအစားကပင်ကျမငေးကြည့်ခဲ့ရသည်မိန်းသမီးကြီးနှဲ့ရတနာကရှောက်လာနေတော့သူကိုတလဲကျမကိုတလဲကြည့်နေသည်အနည်းရှိကတည်းမှအသက်ကြီးကြီးမိန်းသမီးကြီးကလည်းလှမ်းကြည့်နေသည်ကျမဒီဇပွေးများကြည့်ဘူးတော့လဲဇဲယုံနောက်ပိုင်းကိုမရောက်ဘူးပါကျမမိမိကပွေးကိုကြည့်သည့်အခါကြည့်တော့လဲဇမင်းသားဇမင်းသမီးများကိုစိတ်ဝင်စားပါကျမယခုသူ့ကိုတွေ့ချင်လို့၍ဤဇဲယုံနောက်ကိုအရေးစွန့်၍လာခဲ့သည်ဇဲယုံထဲတွင်ဂရင်တလုံးစီနှင့်လူတွေတန်းစီထမင်းစားနေကြထိုင်နေကြသည်ကိုတွေ့ရသောအခါကျမအဖို့အဆန်းဖြစ်နေတော့သည်တချို့ကမျက်နှာကိုလင်းချေနေကြသည်လှရနာကိုကျမကအသက်ကြီးလို့မည်ဟုထင်ခဲ့တော့လေလှရနာသည်တူတူကိုမမောင်တို့ထက်10နှစ်ကျော်လောက်သာကြီးမည်ကျမတို့မလမြိုင်ဘက်ကိုလှရနာဇက်ကလာခဲ့တဲ့ဖြစ်ကျမလှရနာဇက်ကိုမကြည့်ဘူးပဲသူတပြားများသာနားထောင်ဘူးသည်ကိုမောင်တို့ကလည်းရန်ကုန်တွင်ကနေရမိတိခမမဖိတ်ပေလှရနာသည်နေမင်းနစ်လိုက်ပါသည်ညခုံးကောင်း၍မျက်လုံးလာပြီးသူမျက်နှာကစိတ်ကြည့်နေမိသည့်မျက်နှာမျိုးဖြစ်သည်သူကအသားမညူပေအသားဖြူသည်ဟုဆိုရမည်ဖြစ်သောအသားဝါမျိုးဖြစ်သည်အရက်ကရှည်သည်ကိုလုံးကတွယ်သည်မိကမလေးမိကပင်လှန့်နေသောမိန်းမဖြစ်သည်သူအကြည့်သူမျက်နှာထားသူအပြုတ်မှုများကလည်းထူကြသည်ကိုမောင်တို့တယောက်လောကကြီးတွင်သူတို့ကိုအထွတ်ထိပ်ထားခြင်းမှာအံ့ဩစရာမဟုတ်ပေလှိုင်ရနာကိုမြင်ရသည်နှင့်ပင်သူအဆိုးသူအငိုးသူအကတို့ထူကြမည်ကိုသိနိုင်သည်ကျမလှိုင်ရနာကိုယခုမှမြင်ဘူးတော့လေလှိုင်ရနာကကျမတပုံကိုမြင်ဖူးနေသည်သူကသူ့တော်ကတိအနည်းရောက်မှခေါင်းကိုမိုးကြည့်ပြီးဟင်းလွင့်မှုဆိုပြီးသူအံ့ဩသွားသည်သူ့တော်ကထိုင်ဖို့ပြောသည်သူကလမ်းလျှောက်စကားပြောမည်ဆိုပြီးကျမကိုကတိတွင်ချာမှဖြစ်၍ဇေယုံရှိပိုင်းကိုခေါ်ခဲ့သည်ဇေယုံရှိပိုင်းတွင်လူရှင်းလှသည်ဆိုင်ဝန်ကြီးနေရာတွင်လည်းလူရှင်းနေသည်သူကကျမကိုဆိုင်ဝန်ကြီးနာရှိဆိုင်တက်တာကြီးတလုံးပေါ်တွင်ထိုင်ခိုင်းသည်ဘာဖြစ်လို့လိုက်လာတာလဲနှွင့်မူရဲ့သူ့ကိုတွေ့ချင်လို့ပါမောင်လာခဲ့မှာပေါ့ကွယ်သူ့မလာလို့နှွင့်မူလိုက်လာတာမောင်လေးနှွင့်မူကိုတတိယလို့လာခဲ့မလို့ပါသူကစကားတော်ပြောသည်ခါတိုင်းကဲ့သို့ကျမကိုစိုက်မကြည့်ပေသူ့မျက်လုံးများသည်ဆိုင်ဝိုင်းတွင်တက်ထားသောပလုံများကိုကြီးကြည့်နေသည်သူနှွင့်မူသူကြောက်မတက်တော့ဘူးလားသူကောင်းနေသည်ဒါဖြင့်ဆမပွဲကမဖြေတော့ဘူးလားသူမဖြေနှွင့်မူရဲ့ဘာတွေပဲဖြစ်ဖြစ်နှွင့်မူကိုမောင်သိချစ်တယ်ဆိုတာယုံမှာမောင်ကချစ်ချင်းမြတ်တာကိုတက်မိုးထားတယ်လို့ကိုးကွယ်တဲ့လူဆိုတာလဲယုံမှာကွယ်လို့သူကပြောတယ်သူအဖေကြောင့်ဤကဲ့သို့ပြောဒီကိုစမမသိပဲသူဆမပွဲမဖြေတော့ဘူးဆိုရင်ဘာလုပ်စားမလဲထမင်းစားဖို့အလုပ်တွေအများကြီးရှိပါတယ်ဘီအောင်မှထမင်းစားရမှာမဟုတ်ပါဘူးနှွင့်မူရဲ့တကယ်တမ်းဘီအောင်လို့ထမင်းမစားရပါဘူးအခုဘီအတွေအများကြီးထမင်းငတ်နေပါလေဘီအောင်မှလူဖြစ်တာမဟုတ်ပါဘူးသူ့ကိုနှဲ့မှုနားမလဲတော့ဘူးဖြစ်နိုင်ပါတယ်ဒါကြောင့်လဲမောင်နှဲ့မှုစီကိုမလာတာမောင်နှဲ့မှုစီကိုမလာပေမဲ့နှဲ့မှုမောင်ကိုနားလေအောင်ဘလို့လုပ်ရမလဲဆိုတာအမင်းစဉ်းစားနေခဲ့တယ်အဖြေမရသေးလို့မလာခဲ့တာပဲသူ့အဖြေကစောင်းဆက်မနေချင်တော့ဘူးဆိုတာပဲမဟုတ်လားဒီလိုမဟုတ်ပါဘူးနှဲ့မှုရဲ့သူ့ကိုကြောင်ပြန်တက်စေခြင်းလို့ဆမိုးဝဲဖြစ်စေခြင်းလို့လာပြောတာနှွင့်မူဇေယုံနောက်ဘက်ကိုလာဘူးလားမဟုတ်ဘူးအေးစွန်ပြီးလာခဲ့ရတာမောင်သိပါရဲ့ကွယ်ကဲနှွင့်မူပြောလို့ပြီးပြီလို့
မင်းမူတာဝန်ကျပြီမင်းမူပြမယ်မောင်လေးနဲ့တဆယ်ကားခေရှိမှာချိန်ထားတယ်မောင်လေးပို့ပေးမယ်ကျမတို့နှစ်ယောက်ဆိုင်ဝင်ကထားပြီးအပြင်ကိုထွက်ခဲ့သည်အပြင်တွင်မောင်ရိတ်တန်းလာသည်ကွင်းထဲမှအခြားစရုံများကလည်းရေးအောင်စုံများထိုင်နေသည်စရုံနောက်ဘက်တွင်ရေကွက်လက်ဖြစ်သည်ညနေများပေါက်နေသည်မင်းမူလာတဲ့နောက်မောင်တဘုတ်ကိုပြောလိုက်ပါစေဒီနောက်မှထိုင်ပါဦး သူကသူ့ဖလန်ထဲအင်ဂျီကိုချက်ပြီးရေစုံနေတော့မြခင်ပေါ်တွင်ခင်ပေးသည်ထိုင်နေမှုခဏပါသူကပြောပြမည်ဆိုသဖြင့်သူစကားကိုနားထောင်လို့တော့သူထိုင်ခိုင်းတော့နေရာတွင်စမထိုင်ချလိုက်သည်သူကစမအနီးတွင်လာထိုင်သည်စစ်တဲလက်ရှိပစိုးနွဲ့နွဲ့သဖြင့်ဆုပ်ဖွားနေသူ့ကိုကြည့်ပြီးသူနှစ်ထိုင်ရသည်ကိုအတိများမြင်သွားမည်ကိုစိုးရိမ်လာသည်မောင်ကြောင့်စမနေတော့တာစမောမဖြေတော့တာဘာကြောင့်လဲဆိုတာမင်းမသိပါရဲ
ုံပြူသည်သူပြုံးမီပြူပြီးသူကတဖန်မိကုံပြူနေပြန်သည်ကျမသူကိုပြင်ကြည့်နေလိုက်သည်ကျမဘာများသိသည်ကျမသူနဲ့ပတ်သက်၍ဘာရီတည်သည်ဆိုသည်ကိုပြန်စဉ်းစားချင်လာသည်ကျမစဉ်းစားရန်ကြိုးစားစဉ်သူကဆက်ပြောသည်နှွင့်မူရေမောင်ဆောင်မဖက်စစ်မဖြေတော့ပေမဲ့နှွင့်မူကိုထမင်းအငတ်မထားပါဘူးနှွင့်မူကိုလူရင်းစိတ်နေနိုင်အောင်ကြိုးစားထားမှာပါနှမကိုယောက်ျားတယောက်ရဲ့အချစ်နိုင်ဆုံးအချစ်အထားနိုင်ဆုံးတစ္ဆာမေတ္တာတွေနဲ့ကျမသူပြောတာကိုစက်နာမထောင်နိုင်တော့ပေကျမငိုချင်လာသည်ကျမသူအနီးမှထပြီးပြေးထွက်လာခဲ့သည်နှမရှင်ကျွန်တော်လာလေတာစိတ်မဆိုးပါနဲ့နော်အိုးကိစ္စမရှိပါဘူးမလာဆောင်လေကားရင်တွင်ကျမတို့နှစ်ဦးရင့်နေကြသည်တနင်္ဂနွေနေ့ကတာရုဂံဖရာတွင်လည်းသူနှင့်အကြကြီးထိုင်၍စကားတွေပြောနေခင်မိသည်မမြတန်းကမိတ်ဆက်ပေးပြီးတခြားထွက်သွားသည်မမြတန်းကဂိမ်းတွေကစားခြင်းသည်ကျမကမကစားခြင်းပေဖရာရင်ပင်ပေါ်တွင်ဆူနေသည်သူကကံရည်ဆက်ညောင်ပင်ဤမြက်ခင်းပေါ်တွင်ထိုင်ရန်သူ့လက်ထင်မှအင်္ဂလိပ်သတင်းစာကိုခင်ပေးသည်သူကမြမယာစွင်မြမစာနှင့်အရှိတိုင်းသမိုင်းဘာသာတို့ကိုယူကြောင်းပြောသည်ကျမကအင်္ဂလိပ်စာပြီးမြန်မာစာနဲ့အနောက်တိုင်းတမိုင်းတို့ယူချောင်းပြင်ပြပြသည်သူကကျမဆေဖလိုမီနာကျောင်းတွင်နေစဉ်ကပင်မြင်ဘူးကြောင်းယခုမှပြင်တွေ့တော့အခါမှတ်မိကြောင်းယခုလိုမိတ်ဆက်ပေးမည်သူမရှိ၍စကားမပြောရဲကြောင်းတို့ကိုပြောပြသည်ကျမတို့စကားကောင်းနေစဉ်ကုမမောင်တို့ကျေးဇူးပြု၍ခဏလာပါဟုအတန်ချက်ဆက်ကခေါ်သည်ဖြင့်သူထွက်သွားရသည်သူကအဆောင်ကိုလာခဲ့မည်ဟုပြောသွားသည်ယခုတနင်္လာနေ့တွင်သူရောက်လာသည်နှွင့်မူအားပါရဲ့နော်အိုးကိုမမောင်တို့ကိုထိုင်ခိုင်းမှုမိနေတယ်အားနာစရာကောင်းလိုက်တာကိစ္စမရှိပါဘူးလာပါအေကင်းနေ့မှာထိုင်ပါကျမအားပါရဲ့မလာဆောင်ပါလာထောက်နေရာတွေကအမဲလူဦးပြီးဖြစ်နေသည်ကိုကျမတို့အလေကျကျနေရာတွင်ထိုင်ကြရသည်ကိုမောင်တို့နဲ့တော်တော်တူတဲ့လူတစ်ယောက်ကိုကျမတို့ eclipse မှာရှိတယ်။လောကကြီးမှာလူတူမရှားပါဘူး။တော်တော်တူတယ်။ဒါပေမဲ့ဟိုလူကအသားဖြူပြီးပိုထွားကျိုင်းတယ်လို့ပဲ။သူရည်တော့ဒီ။ကျမသူ့ဘာကြောင့်ရည်ဒီကိုမသိပေ။လောကကြီးကတိတ်ဆန်းတာပဲ။မင်းမူကြမကိုမောင်လက်ကိုသွားမြင်ဖူးနေတယ်။ကိုမောင်လက်တဲ့လား။ကိုမောင်တို့အကူလိုက်ရင်ဟုတ်တယ်မဟုတ်ဘူးလို့ဖြေရမှာပဲ။ကျမကိုရှင်းပြပါလားသူ့နာမည်ကကိုမောင်လက်ဆိုတာဟုတ်တယ်ကျွန်တော်နဲ့ညီကိုလည်းဟုတ်တယ်ညီကိုမဟုတ်ဘူးဆိုလည်းဟုတ်တယ်ကိုမောင်တို့ရှင်းပြမှပိုးရှုပ်ကုန်ပြီဟုတ်တယ်ကျွန်တော်အကြောင်းကလည်းခက်ရှုပ်ရှုပ်ပဲဒါပေမဲ့ခုရှုပ်မှနောင်ရှင်းဆိုတာကိုသဘောပိုက်ပြီးနှွင့်မူကိုပြပြမယ်ကိုမောင်လက်ကကျွန်တော်အဖေရဲ့တရားဝင်သားလीကျွန်တော်ကတရားမဝင်တဲ့သားညီကိုတော့တော်တယ်ဒါပေမဲ့သူတို့ကကျွန်တော်ကိုညီကိုဖြစ်အတိမတ်မပြုဘူးကိုမွန်တို့ကအမီနဲ့နေတယ်လားကျွန်တော်မိကမရှိတော့ဘူးကျွန်တော်ငငယ်ကလေးကတည်ပြီကျွန်တော်ကကျွန်တော်အတော်နဲ့နေတယ်အော်အဲ့ဒီတော့ကရေနာဆက်ဖွဲကလှရနာဆိုတဲ့မင်းသမီးပဲဟင်နှင်းမအံ့ဩသွားသလားဂိမ်ထုတ်ပါဘူးဗျာအံ့ဩနေတဲ့လူကိုကျွန်တော်အကြောင်းအကုန်ပြောပြမယ်ကျွန်တော်အမီကအငိမ်မင်းသမီးကလေးစိန်ဆိုတာပါကျွန်တော်မိကမြို့ပိုင်တယောက်နဲ့ဖူးစာဆုံးပြီးကျွန်တော်ကိုမွေးတယ်။ကျွန်တော်ကိုမမွေးခင်မှာပဲမြို့ပိုင်နဲ့အမေကွဲသွားတယ်။ကွဲတဲ့အကြောင်းကရှေးဟောင်းတန်တားကြီးအတိုင်းပဲကကြေတယ်နဲ့
ရှင်မင်းသားမညာကောင်းမဟုတ်လားသူကစကားရက်ပြီးအသက်ရှူသွင်းနေသည်ကျမကစိတ်ဝင်စားလွန်တဖြစ်အသက်ရှူဖို့ပင်မိနေသည်စစ်တွင်းမှာအမေဆုံးနေစစ်ပြီးတော့အဖဆုံးနေအတော်နေ့ကျွန်တော်ပဲကြံခဲ့တယ်အတော်ကစကားခြင်းနေကျွန်တော်ကိုဖုန်ကြီးကြောင့်အပ်ဖို့ပဲဖုန်ကြီးကြောင့်ရှိရမြို့မှာကျွန်တော်ဖေကနေပိုင်လေဒါနဲ့ကျွန်တော်ကိုကျွန်တော်ဖေစီမှာထားတယ်အဲ့ဒီမှာကျွန်တော်ဆယ်တန်းထိနေခဲ့တ
အဖြစ်နဲ့နေခဲ့ရတယ်။အဖေကိုဘဘလို့ခေါ်ရတယ်။ကိုမောင်လဲဆိုတာကသူကဘဘရဲ့သားတယောက်လေ။မောင်မောင်ကြီးခင်ခင်ကြီးမောင်မောင်လက်ခင်ခင်လက်နဲ့ခင်ခင်လေးဆိုပြီးသူတို့မောင်နှမ၅ယောက်ရှိတယ်။ကိုမောင်တို့ကတယောက်တည်းမဟုတ်လား။အခုအတော်နဲ့တူကြီးနှစ်ယောက်နေကြတာလား။အတော်ဦးလေးကျွန်တော်အဖိုးလေးနှဲဝိဆာဦးငွေတွန်းနဲ့သူမိမအမေစုလေးကျွန်တော်တို့နဲ့နေတယ်။ဟေးလူတွေအများကြီးပဲပြောစရာကောင်းမှာပေါ့နော်။ဟုတ်တယ်အတော်တို့နဲ့နေရတာတော့ကျွန်တော်ဖို့နေပြန်ပါပဲကျမတို့ရေးကြသည်ရင်နီယာကကျမသူ့ကိုတနားနေမိသည်ကျမသည်မိဘမရှိတော့သူဤအတွေ့အကြုံကိုမသိပေကျမတွင်မိဘရှိသည်အကိုတယောက်မောင်လေးတယောက်ညီမလေးတယောက်ရှိသည်ကျမသူ့ကိုတနားပြီးနိုင်နေမိသည်ကျွန်တော်ကိုကျွန်တော်အဖေဘက်ကတက္ကသိုလ်ပညာမသင်သေးခြင်းဘူးသူတို့မသင်သေးခြင်းနဲ့ပညာကိုကျွန်တော်ကမဟာဝိဇ္ဇာဘွဲ့ရအောင်တင်မယ်လို့ကောင်းပါလေကိုမမောင်တို့နှွင့်မူလဲဝိဇ္ဇာဘွဲ့ရပြီးရင်ကျောင်းဆက်နေမယ်နှွင့်မူကအမေမတက်တော့ဘူးဘီးဒီပဲတက်မယ်အင်္ဂလိပ်စာပြမယ်မဟုတ်လားဟုတ်တယ်ဟုတ်တယ်ဘယ်လိုလုပ်ပြီးတည်လဲရင်ကျွန်တော်စိတ်ထဲမှာနှွင့်မူနဲ့ပတ်သက်ရင်အကုန်တည်နေတယ်လို့ပဲကျမအထူးအံ့ဩနေမိသည်အားလုံးကိုနားလဲချင်းသည်အားလုံးကိုခွင့်လွှတ်ချင်းချစ်ချင်းဆိုသောစကားများမှတ်နေလေသလားမသိပါကျမတို့နေ့စကားပြောရသည်ကိုပြောသည်သူကလည်းပြောသည်အစတွင်အဆောင်ကိုတစ်ဘက်တွင်တည့်ရလာတော့လေနောင်တွင်တစ်ဘက်၌နှစ်ရက်သုံးရက်လာသည်ကိုမမောင်တို့နှင့်မြမစာပေနှင့်ဝေါ်ဟာရဘာသာရက်တွင်တခန်းလေးတင်ရသည်မြမစာအချိန်တွင်သူ့ကိုရီပြပြီးနှုတ်ဆက်ရသည်သူကလည်းအချိန်စောလျင်ကျမနှင့်မြမတန်းကိုလာစကားပြောနေတတ်သည်ဒီနေ့မြမတန်းကစတဲ့ဆောင်ယူလာသည်ကိုမောင်တို့နှင့်မြမတန်းသည်ဘာသာအတွဲသူတစ်ဖြစ်အမြဲတွေ့နေကြသည်ကိုမောင်တို့ကသူကိုယ်တိုင်မပြေးရလို့တန်းကိုပြေးခန့်ရလာတဲ့ကွယ်သူပြေးတာနဲ့တန်းယူလာသလားဘာသာမင်းလေးမသိဘူးတမကောင်းဘူးကွယ်ဟင်းနမကောင်းနေဆိုရင်အတိပဲတန်းကမကောင်းဘူးကွယ်မြမတန်းကရှင်နေသည်မြမတန်းနှင့်ကျမသည်ကျမကြောင်မြောင်ရှိအဖိုးနှင့်အဖွားထံမှကျောင်းတက်စဉ်ကပင်အင်းနီချင်းတငယ်ချင်းဖြစ်သည်ဖေဖေကရှမ်းပြည်တောင်ပိုင်းမိုင်းဆက်ဖက်တွင်ရောက်နေသဖြင့်ကျမတို့ရန်ကုန်တွင်ကျောင်းသွားနေသည်ဖေဖေမော်လမြိုင်တက်ကိုရောက်သောအခါမှကျမတို့ဖေဖေနှင့်လိုက်နေသည်မြမြတန်းသည်စာကိုပြစ်ခဲ့ပြီးအပြင်ထွက်သွားသည်ကျမသည်မလာဆောင်ရှိတွင်ပြင်းနေသောနံပါတ်ကိုကားများကိုကြီးကြည့်နေမိသည်ကောင်းငင်တွင်တင်းတောက်နေသည်ယင်းနှစ်မှထူထူခြားခြားတင်တွေကလှလုံးသည်ချစ်ရပါသောနှွင့်မှုကျွန်တော်နှွင့်မူကိုပစက်နဲ့ဖွင့်ပြောရတာခလို့စာရေးပြီးပြောပြရစီကျွန်တော်လေနှွင့်မူကိုတိတ်ချစ်တယ်ဗျနှွင့်မူစင်ဖလိုမီနာကျောင်းမှာနေကလေးကနှွင့်မူကိုချစ်နေခဲ့ပါလေနှွင့်မူကကျွန်တော်ရဲ့အချစ်ဆုံးတစ်ယောက်ပါပဲနှွင့်မူအဖြေကိုသိချင်ပါတယ်စိတ်မဆိုးနဲ့တော့နှွင့်မူမောင်မောင်တိုးရေဆွေးမပါတော့သူ့စာကလေးကတူလို့နီကျမမော်လမြိုင်ကောလိပ်တွင်နေစဉ်ကပင်ချစ်တော်ဝန်လာကလေးတွေရခဲ့ဘူးပါတယ်ကိုမောင်တို့စားလို့မဟုတ်ပေအနည်းဆုံးသုံးမျက်နှာခန့်ရေးကြသည်အချို့ဆိုရင်ဆယ်မျက်နှာလောက်ပင်ရေးကြသည်သူစားကတော့တူလွန်းသည်တူလွန်းတော့လေအထိပယ်အပြေဝပါဝင်သည်ကျမသည်ဘာကြောင့်မှမသိကိုမောင်တို့ကိုအကောင်းမြင်နေမိသည်ကိုမောင်တို့သည်လူချောတယောက်ဖြစ်သည်မြမဆဆန်ချော့သည်အသားညူ၍အရက်ရှည်သောလူချောဟုသောအင်္ဂလိပ်စံနှင့်လဲကိုက်နေသည်သူတရားမဝင်သားဖြစ်ခြင်းမှလည်းအရေးမကြီးပေသူတော်မင်းသမီးဖြစ်ဒီမှလည်းအကြောင်းမဟုတ်ပေလှရနာလို့နေမကြီးစမင်းသမီးတယောက်နဲ့အမျိုးတော်ရခြင်းမှရှက်စရာမဟုတ်ပေဆိုဒီတို့ထက်ကျမတသက်တွင်ဒီတခါသာသူဤယောက်ျားတဦးကိုယခုလိုစိတ်ဝင်စားမိပါသည်တတိယနေမိပါသည်တွေ့ချင်နေမိသည်အော်လူဘဝကလည်းဆန်းလွန်းသည်ကျမသည်ကိုမောင်တိုးကိုမှနွင့်မူမငူချစ်တယ်နော်။အိုးသူကလေကွေချစ်တယ်မဟုတ်လားမချစ်ဘူး။ညူမာဘူးနွင့်မူရဲ့ဒီကကောင်ကိုဒီလိုညာလို့မရပါဘူး။ဟွန်းဟွန်း
ချစ်တယ်နော်ဟွန်းမငုတ်ချစ်တယ်နော်ကျမကရီလူတာနေမိတယ်ကျမယင်းနေဘုံကိုအေးရကန်ရေးတွင်အရေးထင်နေတယ်ကျမဒီကိုမောင်တို့ကိုအဖြစ်ပေးပြီးကလေးကကျမတို့နှစ်ဦးဒီအေးရကန်ဘက်ကိုထွက်လန်းလျှောက်တက်ကြသည်နှစ်ဦးစလုံးစတင်ချိန်စောစောပြီးလျှင်ဘွေနင်းတပင်နာကိုချိန်၍အေးရကန်ဘက်တွင်တောထိုင်နေတတ်သည်ယင်းနေ့လည်းကျမတို့ကတိကဒေါက်ခင်ဆော်ဤကိုကံပြုတ်လက်ချပြီးသည်နှင့်ကံဘက်ကိုထွက်ခ
ဟုတ်တယ်။ तू पटला दी रखा गो, चंद्रा टिशनली, निमानी पोनो, होते, निमुरो सनिया तिने सियामा का प्यो पुरे, निमानी का अतम सोंग बुडे, हो मापो, भाहो मापोले, ओ, अतम सोंग ना होते लु प्यो रावा, ठावे में, मांगनो अतम सोंग सोंग सोंग, को निमानी ने सोंग अंग तिन जी में लु सिक सोंग छेठारे, मांगो पटला तिन भी उली कुबा अंगाले, निमामा फ्लैश टू ชกโต ไม่น่ารู้ไม่ใช่ดาโกอัตตมสงบุเปล่าจ๋าเลยลูกเปล่าพูดเลยอัตตมสงบุโซบิเมณ่าถองลูกก็กล้องเนี่ยอทุทะพี่ซ้ายโกอัตตมสงบุลูกเปล่าลูกไม่อยากบุตูก็ซัมมินิมิจี้เยต้าลูกไม่เปล่าอยากบุซอรี่ซอรี่มังคินดาเนี่ยปะตะปีละฉายได้หนีมิเดแล้วก็เปล่าดาบากวยเกถ่าๆบุจี้จ่อต๊ะซะเมจม้ากูเนี่ยเนี่ยจ้องเส้นเฉิงลงมาอสังโกเปลี่ยนปูไปดิตะคาตะลีตูเอ็งเปลี่ยนบี ညနေငါးနာရီလောက်မှအဆောင်ကိုလာသည်သူတော်ဆက်ရန်ကုန်နှင့်ကာသောအခါကုမမောင်တို့တယောက်မလာဆောင်ကျောင်းနှင့်စိတ်ယုံတို့ကိုကူးနေခဲ့သည်သူတော်ဆက်ကရမြို့တစ်မြို့ကိုလိုက်သွားလျင်ထိုမြို့မှလက်ဆောင်တစ်မြို့မြို့ကျမတို့ဝေလာသည်ကုမမောင်တို့နှင့်ညီကိုတော်သည်ဆိုသောကုမမောင်လက်ကိုကျမတို့အင်္ဂလိပ်စာပေဖားသားတွင်အမြင့်တွေ့ရသည်ကုမမောင်လက်သည်အသားဖြူဖြူအရက်ရှည်ရှည်နှင့်လူကထွားကြိုင်သည်ညနာကလည်းမာနတ
မရှိအမြဲဝေး၍ရှုပ်နှက်ကိုစီးပြီးလေစည်းအမြဲတက်သည်တခါတည်းမာစီတီကအမဲကြီးကိုမောင်းလာပြီးအီလစ်ကလပ်ကိုလာတက်သည်သူဒီကပြားမလေးများအင်္ဂလိပ်စကားကိုသာမရေရှက်ရေပြောတော့မြမမာကလေးများနှင့်တွေ့၍အင်္ဂလိပ်စကားသာပြောလေသည်ကျမသည်ကိုမောင်လက်ကိုကြည့်၍ကိုမောင်တို့တယောက်သူ့လိုမဖြစ်သေးကိုအမြဲဝန်တာရသည်ကိုမောင်တို့သာကိုမောင်လက်လိုနေလျင်ကျမချစ်မိခြင်းမချစ်မိမိကိုမောင်လက်ကထောင်မကျိုးတော်လေစီးပွားရေးဌာနမှဒေါခင်ခင်ကြီးဆိုသောနီးပြဆရာမကအေးသည်ခင်ခင်လက်ဆိုသောတိတ်ပံပါလာဖြင့်တက်ကတူရောက်စကိုမောင်တို့ညမကိုလေမြမြတန်းပြ၍မြင်ဖူးသည်ကိုမောင်လက်နှင့်အလွန်တူသည်ဆမိုးပွဲများနီးလာတော်လေကိုမောင်တို့ကအဆောင်ကိုအလာမြပြပြီသူဆမချက်ရလားချက်ပါလေဗျာနှစ်မှုဖြင့်သူဆမိုးဝဲအောင်မဲလို့မထင်ဘူးကြည့်ပါဦးနှစ်မူရဲ့သူအောင်ရင်နှစ်မူလည်းအောင်မှာပါဒါပေမဲ့အီလစ်ကကြက်ရတာများတယ်နှစ်မူတို့ကအင်္ဂလိပ်စာမဟုတ်တော့ဖတ်လို့နားမလည်ဘူးကြက်ပြက်လိုက်ရတယ်မိန်းကလေးတွေစက်ကြက်ဝါဒနာပါပါတယ်အလူကြက်ရတာလေလွေတယ်သူစမုဝဲမကြစင်းနဲ့နော်စမုဝဲပြီးတော့ကုမောင်တို့ကသူ့တော်ဆက်ကရမြို့သူလိုက်သွားသည်ကျမကမော်လမြိုင်ပြန်သည်စမုဝဲအောင်စင်းများထွက်တော့ခါသူအောင်၍ကျမကြသည်ကျမကစမဝဲပြန်ဖြေသည်ကိုမောင်တို့ရင်ကုန်ပြန်ရောက်တော့ခါကျမကိုစသည်သူစမဝဲမကြစေနဲ့နော်ကိုမောင်တို့တယောက်ဝိစာနောက်ဆုံးနှစ်တွင်ပြောင်းလဲလာသည်ပြောင်းလဲနေဆိုကျမကျမကိုမချစ်၍မခင်၍တစ္ဆာမရှိ၍မဟုတ်ပင်သူကျမကိုရခင်ကားထက်ပို၍ကျင်နာချစ်ခင်ဂယုစိုက်သည်လူတယောက်ဤယောက်ျားတယောက်ဤသဘောထားမြင့်မြတ်စွာဖြင့်အချစ်နိုင်ဆုံးအချစ်ဖြင့်ကျမကိုချစ်သည်ကျမကိုချစ်တော်လဲရခင်ကကဲ့သို့မဟာဝိဇ္ဇာဆက်တက်မည်ဟုမပြောတော့ပေ။သူပြောသည်မှာဆိုင်ကြောင့်များသာဖြစ်လေသည်။ကိုမမောင်တို့အသွေးတဲ့အသားတဲ့တွင်ဆိုင်ကရောက်နေသည်ဟုကျမထင်သည်။ရခင်ကသူ့အတော်အကြောင်းကိုအမြဲပြောတော်လဲယခုသူ့ကိုဆိုင်တင်ပြီးတော့ဦးလေးကိုပေါအောင်ဆိုတော်လူအကြောင်းမကြမကြပြောသည်။
ဦးလေးကိုပါအောင်နဲ့ဒုနေဘာဖြစ်လို့လက်မထက်တလဲဆိုတာမောင်စဉ်းစားလို့ကိုမရဘူးချစ်ရင်လက်ထက်ရမှာပေါ့ချစ်ရင်လက်ထက်ရမယ်လို့သူထင်လားချစ်ရင်လက်ထက်ရရင်နှွင့်မှုရဲ့တုံးနေတူချက်မှလဲလက်ထက်ပြီးအတူနေလိုက်မှာပေါ့စင်ရယ်စင်ရယ်ချမ်းသာချမ်းသာအတူတူပေါ့ဦးလေးဥပအောင်တပည့်လင်ကွင်းတီးတဲ့လူလေအသက်ငယ်ငယ်ပဲရှိသေးတယ်သူဆိုင်းသွားတင်တဲ့ဆိုင်းချင်အိမ်ကကောင်မလေးနဲ့ယူလိုက်တယ်အခုသူတို့မှာကလေးနှစ်ယောက်ရှိနေပြီဗလာဆိုင်မှာထမင်းသူနဲ့မအောင်တောင်းမစားရလို့ပွဲချီများတဲ့ဇဆိုင်နဲ့လိုက်ထားအခုသူတို့ပြောကြသေးရဲ့လားဟာပြောတာပေါ့နှွင့်မူကလည်းသူ့မိန်းမကတခါတလေပွဲကနေတဲ့စီလိုက်လာတယ်ကလေးကနှစ်ယောက်လူကညက်ပတ်လို့ဒါပေမဲ့သူတို့ပြောနေကြတာပဲနှွင့်မူတော့မျက်စိနဲ့မမြင်ရလို့မြုံဘူးအထက်တန်းစားလောကမှာတော့အယူကြီးရာတွေကများတယ်မဟုတ်လားအချစ်တစ်ခုတည်းကအဓိကမှမဟုတ်ပဲပြောချင်မှပြောမှပေါ့ဘယ်ပြောမလဲသူကနှွင့်မူကိုဘလို့လူစားလို့သတ်မှတ်ထားလဲဘလို့မှမသတ်မှတ်ပါဘူးသူကျမကိုညာပြောသည်သူဒီကျမကိုအထက်တန်းစားတစ်ခုခုတွင်သတ်မှတ်ထားသည်ကျမကစမ်းကြောင်းပြောသည်ကိုမကြိုက်မှန်းသိ၍စမ်းကြောင်းကိုများစွာမပြောတော့ပေများစွာမပြောတော့လေတခါတည်းရန်တွင်စမ်းကြောင်းရောက်သွားတက်ပြန်လေသည်နှွင့်မူရဲ့စမ်းပညာကတကယ်နဲ့နေပြီးတကယ်ခက်ခဲတာမခုပြင်မဲ့ဘီထက်ခုံးမယ်တိလား။ဘာကြောင့်?ဟာဘီမောက်လိုဘီမျိုးကမြမစာရဲမြမရာဇဝင်ရဲအရှိတိုင်းတမိုင်းရဲ့လေ။အကုန်လုံးမြမလိုဖြေလို့ရတယ်။ခက်တာဆိုမြမစာကကြောက်စာပဲရှိတယ်။မောက်လိုဘီမျိုးကစတဲ့နိုင်တဲ့လူတိုင်းလှုပ်လို့ရတယ်။ဆိုင်းဆရာတယောက်ဖြစ်ဖို့ကလူတိုင်းလှုပ်လို့မရဘူး။ဘီတိုင်းတော့လည်းမဟုတ်ပါဘူးကွ။သူကလည်းဟုတ်ပါတယ်ဘီတိုင်းတော့မဟုတ်ပါဘူးနှင်းမူအထူးသဖြင့်နှင်းမူတို့လိုအီလစ်ပါတဲ့ဘီမျိုးကလူတိုင်းမအောင်နိုင်ပါဘူးကိုမမောင်လက်ဘီမျိုးဆိုရင်တိတ်ဖိုးတက်တာပေါ့ကိုမမောင်လက်ကအီလစ်ယူတာတော့တခဲနဲ့မို့တည်တယ်တခြားဘာတွေယူလို့လဲ PS နဲ့ Anthropology လေအင်္ဂလိပ်လိုသင်ပြီးအင်္ဂလိပ်လိုဖြေရမယ့်ဘာသာတွေပဲနော်ကိုမမောင်လက်ကအစကတည်းကအင်္ဂလိပ်စာသိတော်တယ်စီရင်တုံးကအင်္ဂလိပ်စာဂုဏ်သုနဲ့အောင်တယ်လေကိုမောင်လက်သည်ကိုမောင်တို့တယောက်လောကကြီးတွင်ရှိသည်ဟုတတိပြုမိပုံမရပြီကိုမောင်တို့ကအစဉ်အမြဲသူ့ဖေဤတရားဝင်သားသမီးများနှင့်ပတ်သက်၍အကောင်းများသာပြောလေရှိသည်သူသည်ခင်ခင်လေးနှင့်ပတ်သက်၍အကောင်းပြောဆုံးဖြစ်သည်မောင်ထွက်လာတော့ခင်ခင်လေးကငငယ်လေးကြံခဲ့တယ်ငါပေမဲ့သူတို့မောင်နှမတွေမှာမကူအခင်ဆုံးပဲဘဝကလည်းခင်လေးကိုတိတ်ချစ်တယ်ကျမသူ့ကိုတနာမိသည်သူဒီတကောင်ကျွတ်အဖြစ်ဖြင့်ကြီးပြင်းခဲ့ရသည်သူနှင့်တရားဝင်ဆွေမျိုးမတော်လိုသောမောင်နှမများကိုပင်သူကဆွေမျိုးအနေနဲ့ခင်မင်နေလေသည်မောင်လူလူကိုနှဲ့မှုမိဘကစိတ်တိုင်းကြပါမလားနှဲ့မှုမိဘကနှဲ့မှုချစ်တဲ့လူကိုယူခွင့်ပြုထားတယ်မျိုးရိုးကောင်းရမယ်မောင်ကမျိုးရိုးမကောင်းဘူးသူကဆုံးအောင်နားထောင်ပါဦးကဲပြောမျိုးရိုးကောင်းရမယ်ရိုးသားရမယ်တိုင်းပြည်ပေါ်မှာတစ္ဆာရှိရမယ်တဲ့မောင်ကမျိုးရိုးမကောင်းဘူးသူလားမျိုးရိုးမကောင်းတာသူ့ဖေကတိုင်ပင်ကြီးအမေကအငိမ့်မင်းသမီးကတိုးစိန်ပဲအဲ့ဒါမျိုးရိုးမကောင်းဘူးလားမောင်အမေကဖက်ခွက်စားလေအခုခေတ်ရှင်ဘီရင်မရှိတော့တလို့ဖက်ခွက်စားလည်းမရှိတော့ဘူးမောင်အမေကတခိုးလားဓမြလားနူနေလို့လားမဟုတ်ပါဘူးကဲဒါဖြစ်ဆက်ပြောမယ်ရိုးတက်ရမယ်ဆိုတာမိမိကသတ်မှတ်တဲ့အချက်တိုင်းပြည်အပေါ်မှာတစ္ဆာရှိရမယ်ဆိုတာကတော့ဖေကသတ်မှတ်တာဖေဖေတို့ကတော်လန်ကြီးကလေးကတိုင်းပြည်အတွက်အသက်ဆုံးပြီးတက်မလို့တဲ့ဝင်ခဲ့ကြတာမဟုတ်လားခင်လေးတို့ဗာကြီးတယောက်လဲတော်လန်ကြီးကလေးကတထဲဝင်သွားတာအခုဆိုဒုဗိုလ်မှူးကြီးဖြစ်နေပြီသူ့ကိုအမျိုးမတော်ခြင်းနဲ့သူ့ဆွေမျိုးများအကြောင်းပြောပြီးစကားလွှဲမပစ်ပါနဲ့စုံအောင်နားထောင်ပါဦးကဲပြောသူ့ကိုဖေဖေတို့မမေတို့ကတဘုံမတူစရာမရှိပါဘူးနှင်းမှုချစ်တယ်ဆိုရင်နှင်းမှုကိုကန့်ကွက်မှာမဟုတ်ဘူးကဲကျင့်နေပါလားသမဝက်ပြေနီလာချင်းတွင်သူ့တော်လှရနာဆေးရုံတက်ပြီးပိုက်ခွဲရသည်ကိုမမောင်တို့သည်သူ့တော်ကိုအလွန်ခရုစိုက်သည်သူ့တော်ဆေးရုံပေါ်တွင်ရှိသောရများတွင်အဆောင်ကိုညနေဘက်မလာပြီကျောင်းချိန်တွင်သာကျမကိုလာတွေ့သည်သမဝက်ပြီးသောတနေ့တွင်သူနှင့်အင်းရဘက်ကိုထွက်ခဲ့သည်ကျမတို့နှစ်ယောက်သည်ထိုင်နေကြရေစမ်းမှတစ်ပင်အမြင့်ပေါ်တွင်ထိုင်ကြသည်ရွက်လှင်နေသောလှင်များနှင့်တစ်ဖက်ကမှတစ်ပင်များကိုငြိကြည့်နေကြသည်သူသမဝက်အောင်ရင်ဘာလုပ်မလဲဘာလို့ရမယ်မသိပါဘူးနှွင့်မူရဲ့ဘာမှလုပ်စရာလည်းမရှိပါဘူး ODS တက်ပါလားဝါသနာမပါဘူး तू ဘာဝါသနာပါတယ်လဲစိုက်မမဟုတ်လားဟုတ်တယ်အမနိုင်ပြောရရင်
ဘွေးရပြီးစိုင်းပေတီးတင်နေဟင်တူကလေဟုတ်တယ်စိုင်းပညာသင်ရိုးတွေအတိုင်းတမင်ယူကြသင်ရိုးကိုစုံအောင်သင်ကြည့်ချင်နေစိုင်းနဲ့ပတ်သက်လို့သင်စရာရှိတာအကုန်သင်ပြီးရင်စိုင်းနဲ့ပတ်သက်လို့ဘယ်လိုဆက်ပြီးကြိုးစားမလဲလောက်ရမယ်ဆိုတာအဖြစ်ပုံပါပဲသူလက်ခါစားမလုပ်တော့ဘူးလားဗမာလေအလုပ်အလုပ်တွေပေါ်လာမှာပေါ့အခုခေတ်ပြောင်းတော်လည်ရေစင်းနှင်းနေပြန်ပြီမဟုတ်လားကြည့်ကြသေးတာပေါ
내 몸이 안 건드려나마. 둘레 비에 피피, 에미 피피, 두쿠쿠 변다 봐라. 두 미마자마, 건드네 안내 바리. 쓰나지리라 보 내 몸에. 두 내 몸을 치인, 나가자 알로드 쿠쿠로, 야 안주자 바구이노. 마디 두구 타비, 내 맷데세 가게 고 비라디. 가게 윤성니도, 마울리니, 땡큐 레마지 빠마라도, 가보 비틀라디. 망정세미니도라, 사무엘피로라, 내 몸띠 바리. ဒီကျင်းဟန်ဆောင်နေတာမဟုတ်လားဟုသူကပြောလိုက်သည်ဟုတ်ပါပြီကျမသိပါသည်သူစိုင်းတီချင်၍ကျောင်းဆက်မင်းချင်းဖြစ်သည်သူစိုင်းစီရလောက်တော်မီကျမလောက်ကန်ဆူတော်မင်းကလေးဒီလောကကြီးတွင်ရှိမည်မထင်ပေကျမအဖြစ်ကဆူလာသည်ကျမအချက်ဆုံးလူကကျမကိုမချင်သူချစ်တီကဆိုင်သူဖို့တရှိကျမထက်အတမေတို့ဆိုင်ကပိုအရေးကြီးနေသည်ကျမဒီကားထဲတွင်ချွေးမြဆူလာသည်ဖြင့်မောင်လေးက မမနေမကောင်းဘူးလားဟုမေးလေသည်ကျမတို့မောင်နှမသည်ဘဟန်ရေခဲဆိုင်မှာနံပါတ်9ကစီ၍ပြန်ခဲ့ကြသည်ကျမတညာလုံးအိတ်မရပေကျမကိုသူရခုကဲ့သို့ပြော၍ယခုကဲ့သို့လှုပ်လိမ့်မည်ဟုမိတိခါမမထင်ခဲ့ပေသူကိုစမိုးဝဲကြမည်ဟုလည်းမထင်ခဲ့ပေစမိုးဝဲကြလိုက်သည်ကပင်သူနှစ်ကျမတို့ဝေးဖို့စားခဲ့သည်ထင်သည်ကျမသူကိုမေ့နိုင်ရန်ကြိုးစားသည်မအောင်မြင်ပေသူကတော့ကျမကိုမေ့နိုင်သည် မိနိခဲ့သည်တချိန်လုံးပြုတ်နေခဲ့သည်ကျမအိမ်ပြန်ခင်းနီးမှသူအဆောင်ကိုပေါ်လာသည်ကျမကစင်မတွေးဟုစိတ်ဆုံးဖြတ်ထားတော်လဲစင်တွေးမိသည်သူသည်ရခင်ပြဆက်ထဲတွင်တွေ့ရသည့်အတိုင်းသဖြင့်ရှိရှိမုတ်စိန်မွေးပတိုင်းမွေးနှခမ်းမွေးရည်ရည်နှင့်စိတ်ပျက်စရာကောင်းနေသည်လူကလည်းပိန်ချောက်နေသည်သူကြည်ရသည်မှအေးအေးပြက်သည်ကိုအခြားသူများကဲ့သို့ခံနိုင်ရမရှိသေးပေသူကပင်စား၍နှွင့်မူပိန်လိုက်တာ ဟုတ်တယ်နှွင့်မူပိန်နာဝရာသူ့ဖို့ရေးကြည့်လို့လားဒီလိုမပြောပါနဲ့နှွင့်မူရေမောင်ကတိရစ္ဆာန်မဟုတ်ပါဘူးနှွင့်မူကမောင်အတွက်အရေးမကြည့်ရင်ဘာကအရေးကြည့်နေလို့လဲလောကကြီးမှာမောင်အချက်ဆုံးဟာနှွင့်မူပါနှွင့်မူကအရေးကြည့်ဆုံးပါနှွင့်မူနားရှိလို့သာကြားရတယ်နှွင့်မူတိတာကသူ့ဖို့အရေးကြည့်ဆုံးကနှွင့်မူမဟုတ်ဘူးဂေးစိတ်မဆိုးပါနဲ့နှွင့်မူရေဆိုင်ကအသက်ရှိတဲ့လူမှမဟုတ်ပဲဟင်
ကိုပြန်ပြီးငေးကြည့်နေမိသည်မြင်းမတို့စမုပ်ဘက်ဖြေနိုင်လားကျမကခေါင်းနှိမ့်လိုက်သည်နောက်နေ့စက်တက်မယ်မဟုတ်လားကျမကခေါင်းတခါနှိမ့်လိုက်သည်မြင်းမမောင်ကိုအထင်လွဲမနေပါနဲ့မောင်ဒီလောကကြီးမှာမြင်းမကိုအချက်ဆုံးပဲမြင်းမကလည်းပြီးဘသူကမှချက်လို့မရပါဘူးမြင်းမကိုမချက်လို့မှမဟုတ်ပဲတခြားလူတွေလိုအလွယ်လမ်းမလိုက်ဘူးလောကကြီးမှာလူသားတယောက်အနေနဲ့အကျိုးပြုဖို့သူတက်နိုင်တယ်လို့စူးစမ်းတာ
ไม่ติงก็อ่องทิ้งทิ้งเด่นเนี่ยมาเข้าละมาอยู่เจ้าก็ตามแม่ไซส์เสียเตี้ยวพี่ผมเข้าบุเสียเส้นนู้เส้นวิดารู้อู้เห็นป้ารู้อู้บ้ามองดูรู้จะนายเงินลงมาเจ้าจ้าเลยย้อนซ้ายพี่อ่องเจ้าจ้าเช่นน่ะถูกคู่ไปเล่าที่เต็นนี่ไปเลยคู่เราเต็นลงมาไปไม่มึงน่าเลยละก็รู้ไซส์เต็นนี่สุราเส้นนี่เส้นนี่ต่างกับซาเตียนอะไรไปเข้าไปเส้นนี่ก็ซาเตียนนะ สังหารเนี่ยเราโดสังทำไปไล่สังเสียพี่อยู่เอามีเนื้อลูเอามีเบเมสังปีนยามาไม่ดูแต่ตาเลยเอริลูเส้นเนต้ากระเรกาสังตะคุเรสัตย์ยาเลสังตะมามิวรีมาลูเบตุเอะกาสังเนเนยเอมาเข้าตัวบุมาเข้าละเพย์เอสังตียามเมลูต้องมาทำมิชิบาบุเนมุเยมาเลอินดาอังเดกาสัตย์เข็ดาเบคุตุนเนจวาบีแต่ชูสังหารเนต้าสังเสียกลีรีลูโตชิมพิวลูก็ทิ้งดูมาแล้วโด ลาสั่งตัวดีที่รู้ยาวไว้ปารีติดเดือดรู้เลยพานาดาวเจนรู้เลยชิดตั้มยากูนะจ้าวะชิดตั้มยากูปับยูโรปัตตาลันเองก็งอติดเดดไปรู้ผู้เลยนี่มึงกูจะหนีที่บ้านเจนรู้บ้าลู่ดีรู้ละตุ้งนี่มึงกูชิดตั้มยากูปับยูสูบีชิดเดือดรู้เปียผู้ลู่ดีรู้ละ
ရွာရင်းနှွင့်မူရဲ့မောင်နှွင့်မကိုတိတ်ချစ်ပါတယ်ချစ်ပါတယ်ဆိုပေမဲ့သူနှွင့်မှုပြောတဲ့စကားဘာများနားထောင်လို့လဲနှွင့်မှုကလက္ခဏာစာတစ်ခုခုလောက်ပါဆိုမလုပ်ဘူးစမွေးဖြစ်ပါဆိုမဖြစ်ဘူးမောင်ကစိုင်းတိမှာပဲစမွေးဖြစ်ဖို့မလိုပါဘူးစမွေးအောင်ရင်လက္ခဏာစာလုံးမိနေအောင်မယ်အမှန်တိုင်းကတော့သူလက္ခဏာစာအလုပ်တစ်ခုခုလုပ်ပြီးစိုင်းကိုတီးဖို့ကောင်းတယ်တချို့လူတွေဒီလိုပဲလုပ
ကိုမှအောင်တူမအညူကိုပေါအောင်တို့အခင်းကုန်ပြီးဘယ်လို့မှဖြစ်တော့မှာမဟုတ်ဘူးနှဲ့မွေးဖာရပိုင်ငါးရပိုင်တတဝါဟာအမြင့်ကိုရောက်အောင်မခုံနိုင်တယ်လို့ပေါ့ကွယ်အမြင့်ကိုရောက်အောင်သူ့တယောက်သေးပဲခုံပြီးတော့ကျမတို့ကိုအကဲမှထားခဲ့ပြီးအခန်းပြန်တက်ခဲ့သည်ကျမရထားစင်းတော့အခါသူ့ဘူတာကြီးတွင်လာဆောင်သည်သူတို့မန္တလေးကပြန်လာသည်ဆိုကသနခါတော့နှင့်ထုံမုံများပေးလိုက်သည်မောင်လေးကသူ့နှင့်ကျမအ
ma sip nyin ni mi di tu ko le chit di tu ko le sip jet ni mi di tu a chang a cha tu mya a phwin pyo pho swin nyin yan khat be di tu ko a cha tu mya ga sip ma kaung de ye la hu thin ma te ja di jma to ka ko mi mi ga yei mi di chang mo phwin mi jma ro yan gung pyaung ya di phe phe di a thu a ya shi a phi a ya bat a lut to twin taw win yu ya di jma a ko ga le a lut tin sia win ni ni pi ywe တက်မလို့စေတက်တို့ဝင်သွားသည်ရန်ကုန်ရောက်ပြီးမကြာမီကျောင်းပြန်တက်ရသည်မြမြတန်းလင်းပညာရေးဒီပလိုမာတက်သည်မြမြတန်းနှစ်သားကိုမောင်တို့အကြောင်းပွန့်ပွန့်လင်းလင်းပြောလို့ရသည်ကျမတို့နှစ်ယောက်သူ့အကြောင်းဆွေးနွေးတော့အခါတိုင်းမြမြတန်းကတက်လီမမူကိုကိုမောင်တို့နဲ့မိတ်ဆက်ပေးမိတာမှားမြမှားနေသလားလို့ခဏခဏတွေးမိတယ်ဟုပြောတတ်သည်ဖေဖေလည်းရန်ကုန်ပြောင်းလာပြီဖြစ်၍ကျမအဆောင်မနေတော့ပြီအိမ်မှာကျောင်းတက်သဖြင့်သူနှစ်တွေ့ရင်အဆင်မပြေပြီ။သူကလည်းအင်ကိုမလာရပြီ။အင်ကိုကျမအကိုတငယ်ချင်းများနဲ့မောင်လေးတငယ်ချင်းများသာလာကြသည်။အကိုတငယ်ချင်းနဲ့မှဒေါက်တာထွန်းတော်ဆိုသောလူတစ်ယောက်ကကျမကိုအထူးစိတ်ဝင်စားနေသည်ကိုကျမသတိပြုမိသည်။အကိုမင်းမျိုးစစ်စေးရုံပြောင်းသွားတော့လေကိုထွန်းတာကအင်ကိုလာမြင်လာသည်။ကိုထွန်းတာကရန်ကုန်စစ်ရုံကြီးတွင်လက်ထောက်ဆရာဝန်လုပ်၍တမားတော်ဘွဲ့ယူရန်အင်္ဂလန်သွားရမည်သူဖြစ်သည်။ကိုမောင်တို့သည်ဇူလိုင်လကုန်ခန်းနေ့၌ကျောင်းကိုရောက်လာသည်။နွေမူစီမြောက်ပေမဲ့အမေးတတိယနေပါတယ်နွေမူရဲ့ဒါဖြစ်လဲအဝေးကနေတတိယနေပေါ့ဘာလို့လာသေးလဲ။အိုးနွေမူကလည်းအလကားစိတ်တူနေပြန်ပြီတတိယနေပေမဲ့လာလို့မဖြစ်ဘူးတမျိုးရောက်နေလို့မလာခဲ့တာပဲအခုလာဖို့အကြောင်းကဖန်လာတယ်လေနွေမူမောင်ဖွားကြီးဆုံးသွားတာသိတယ်မဟုတ်လားဟင်အင်းမောင်ဖွားကြီးလို့သာမောင်ကပြောတာပါဒေါ်စင်းမြောက်ကမောင်ကိုသူ့မြင့်အဖြစ်မတက်မှတ်ပါဘူးဒေါ်စင်းမြောက်ဆုံးတော့အတော်ကတော်မယ်ဆိုလို့မောင်ရန်ကုန်ပြန်လာပြီးအတုပပို့သွားတယ်ကြီးကြီးမီကအင်ကိုလာခဲ့ပါအောင်ဆိုလို့နောက်တနေ့သွားတယ်ကြီးကြီးမီကမန့်ကိုဓာလီပေးလိုက်တယ်သူဒီလေပင်းတွင်ဆွထားသောဆွဲကြိုကိုဖြုတ်ပြီးကျမလက်ထဲကိုထည့်တယ်ဆွဲကြိုမှာရှေ့ကဆွဲကြိုကြီးဖြစ်ပြီးဆွဲဒီမှာရွှေကိုပလုံးပုံကလေးလုပ်ထားသည်ပတ်စားနေရာတွင်စင်ကိုပလက်လန်ပြီးကတ်ထားသည်ရွှေပရင်လက်ရာကမြောက်လာသည်ကျမဒီသူရသောဆွဲကြိုကိုအံ့ဩနေသည်အရာမန့်ကိုဒေါ်စင်းမြပေးတာမဟုတ်ဘူးဒေါ်စင်းမြကဘာမှမထားခဲ့ဘူးဒါကြီးကြီးမီကပေးလိုက်တာဒေါ်စင်းမြကသူတည်ပြီးမှပြောရမယ်ဒီပစ္စည်းကိုပေးရမယ်ဂတိတောင်းထားလို့အခုဒေါ်စင်းမြတည်ပြီးမှသူပေးတာလေဒီပစ္စည်းကမောင်ဖွာဒေါ်စင်းအေးရဲ့ပစ္စည်းတယ်မောင်ဖွာဒေါ်စင်းအေးချစ်သူစိတ်ဆရာကိုတက်ရဲ့ဆွဲကြိုးတယ်ကိုတက်ကဓာတ်ထုတ်ခံရပြီးတည်သွားတော့သူနဲ့ကိုတက်နဲ့ရတဲ့သူတို့သားကိုဆွဲပစ်ခြင်းပေမဲ့ဒေါ်စင်းမြခွင့်မပြုဘူးဘဘဦးမမောင်ကိုကိုတက်သားပါဆိုတာတောင်ပြောခွင့်မပြုခဲ့ဘူးဥဖေမောင်ကိုငွေပေးပြီးအဖေမိခံခိုင်းနေတယ်ဒေါ်စင်းမြကသူ့မီးတယောက်ရက်ကိုပေးလိုက်ပါလို့မှာခဲ့တယ်အခုကြီးကြီးမီကဒေါ်စင်းမြအမွေဘာမှမရလိုက်တဲ့မောင်ကိုမောင်ဖို့ရဲ့ဆွေးကြိုးပေးတယ်လေကျမဘာမှပြန်မပြောမိပေဒီဆွေးကြိုးရတာမောင်အတွက်အတိတ်နမိတ်ထင်နေမောင်ဆိုင်ဆရာဖြစ်မယ်ဆိုတော့အတိတ်နမိတ်လားမသိဘူးဒီဆွေးသီးပလုံးမှလည်းစိတ်ဆရာနဲ့ပတ်သက်တဲ့အဆောင်လို့ပါလို့ပါတင်ပါမှပဲဒေါ်စင်းမြပစ္စည်းဆိုရင်မောင်ကအတောင်မယူပါဘူးအခုစိတ်ဆရာကိုတက်ဆွဲကြိုးဆိုလို့မယူခဲ့တယ်ဆွဲကြိုးအကြောင်းလဲပြောရင်နှွင့်မူကိုလည်းတွေ့ရအောင်မောင်လာခဲ့တာသူကဝမ်းတာနေတော့လဲကျမကဝမ်းနေနေမိသည်သူ့ကိုကျမစိတ်ဆရာမဖြစ်စေချင်ပေနောက်တစ်ချိန်သူပေါ်လာပြန်တော့အခါသူ့ကိုကျမကစကားထူးပြောစရာမရှိတကယ်သူကလည်းကျမကို
สกาทูเปียวเสียไม่ใช่บิคารันเกตูตุกูจมากะสมุบเวเปลี่ยนผีคันอยู่ลากะซาဝင်လောက်ရံပြောသည်သူကလည်းจมากูตูเบยွေးเปญမြချက်จ้างกูตาပြောသည်จมารุเนออูเฉนี้มาทุเลียนนี่မစံบิစိတ်ညရာသူမှာจมတာဖြစ်သည်တဖန်ကိုမမောင်တို့တယောက်ပြတ်သွားပြန်နီจมဘီဒီပွဲအတွက်စမုဘဲဖြစ်ကနေတွင်မှပြန်ပေါ်လာသည်နွေမူဆီယာမဖြစ်ရင်မန့်ကိုလက်ထမင်မဟုတ်လားသူ့မှာအလုပ်ရှိပြီလား နွေမူမန့်ကိုလက်ထမင်းဆိုရင်ဘလာဆိုင်ထွက်တီးမယ်လေရန်ကုန်မှာလည်းနေရတယ်စားဖို့လေလောက်နိုင်ပါလေနွေမူကဆီယာမသူကဆိုင်ဆီယာပေါ့ဟုတ်တယ်လေစဉ်းစားပြီးမှပြောပါကိုမောင်တို့ရဲ့နွေမူကိုဒီထက်ပိုပြီးဒုက္ခမပေးပါနဲ့တော့နွေမူကိုမောင်းချစ်ပါလေနွေမူလေသူ့ကိုချစ်ပါလေဒါပေမဲ့သူ့လုံနေတာတွေအတိပယ်လည်းမရှိဘူးတဘာဝလည်းမကြဘူးမင်းကလေးတယောက်ကိုလက်ထမင်းဆိုရင်လက်ထနိုင်ဖို့အခြေအနေန
ွင့်မှုနွင့်မှုမောင်ကိုနားမလည်ဘူးနော်မောင်တွေ့ဆုံးရှုံးမှုတည့်ရပင်သူကလည်းနွင့်မှုကိုနားမလည်ပါဘူးဟုတ်မှာပေါ့လေသူဒီလိုသားနေမယ်ဆိုရင်တော့တနေ့နွင့်မှုကိုအဆိုးမဆိုးနဲ့ကိုမမောင်တို့ကငိုင်နေပြီးခေါင်းညစ်ပြီးသူ့ကိုနောက်ထပ်မတွေ့တော့ပါဆက်မိုးဝဲများဖြစ်ပြီးချိန်တွင်ကွထွန်းတာမိပါများကလာစည်းစက်တည်းဖေဖေတို့မမေတို့ကသဘောတူလိုက်ပြီးကျမကလည်းမငင်းနိုင်ခဲ့ပြီကျမဒီကိုမမောင်တို့ကိုချစ်တော့လေလက်ထက်၍မဖြစ်နိုင်ပြီသူကန့်လန့်လာတော့ဘဝကိုကျမမလိုက်နိုင်သူ့ကိုမှချစ်မိလေတော့ကျမကိုကျမသာစိတ်ပြတ်နေမိသည်ကိုထွန်းတာနဲ့ပထမဆေးဆက်ထားရင်သာဖြစ်တော်လေကိုထွန်းတာနိုင်ငံသားသားရင်ရွေ့ရွေ့သားတဖြစ်ကျမအလုံးမွေးမိပင်လက်ထက်ဖြစ်သည်ကျမနဲ့လက်ထက်ပြီးတနည်းခွဲခန့်အကြာသမီးကြီးကိုမွေးပြီးမှကိုထွန်းတာအင်္ဂလန်နိုင်ငံသွားရသည်နိုင်ငံသားတွင်နှစ်နှစ်ကြာသည်သူပြန်လာပြီးမကြာမီပင်ကျမတို့မကွေးစည်းရုံကိုပြောင်းရသည်မကွေးရောက်ပြီးမှသားကိုမွေးသည်1968ခုနှစ်အောက်တိုဘာလမကွေးမြတ်တလုံးဖျားပွဲတွင်ယေရနာခင်အောင်ဆက်လာကသည်တည်င်းကျွလတွင်မကွေးမြို့၌မြတ်တလွန်ဖျားပွဲကိုစီကားစွာကျင်းပမည်ဖြစ်သည်ဈေးဆိုင်တန်းကြီးများနှင့်ဇပွဲယုံများဖြင့်ခန့်နှလှသည်ရွှေမင်းတင်မောင်းစိန်အောင်မင်းပန်ထရာကြည်လင်းရွှေမင်းကျော်အောင်ယေရနာခင်အောင်ဆက်သည်ဖြင့်ဇက်အဖွဲ့မျိုးမျိုးလာကကြသည်ပွဲစည်းတန်းကလည်းစီလာသည်ယေရနာဇက်အဖွဲ့ရှိသောဇက်ယုံတွင်ကိုမမောင်တို့ရှိမည်ကိုသိတော်လေကျမသူကိုမတွေ့ချင်ပေကျမတွင်တားနှစ်သမီးကရှိနေပြီအချစ်ဆိုသည်မှလည်းတခါတည်းတွင်စဉ်းစားကြည့်ပြီးမေးရချင်တော့ပြီကျောင်းတွင်အခြေခံပညာရေးအထက်တန်းကိုအင်္ဂလိပ်စာပြသည်အိမ်တော်ထိမ့်သိမ့်သည်တားနှစ်သမီးကိုလည်းတာဝန်ယူရသည်အချစ်ဆိုလျင်တားနှစ်သမီးကိုချစ်တော့အချစ်ကိုသားလျင်တည်တော့သည်အခြားချစ်များကိုမတည်တော့ပြီမမတ်မိချင်တော့ရင်မနာချင်တော့ပြီကျမအတလေ30ပြည့်ရင်နီးလာပြီယေရနာဇက်ဖွဲ့မခွေးရောက်လာသည်ကိုကြားတော့ကိုထွန်းတာကကျမကိုစသည်ကိုထွန်းတာကကျမကကျမနှင့်ကိုမောင်တို့အကြောင်းများပြောပြထားသည်နှဲ့မူပွဲတော့မကြည့်ဘူးလားမကြည့်ချင်ပါဘူးကိုရဲ့အကြောင်းကကလေးတွေကတောင်ဆရာမပွဲကြည့်ပါလားလို့ပြောသေးတယ်မကြည့်ချင်ပါဘူးယေရနာခင်အောင်ဆက်လေအိုးမကြည့်ချင်ပါဘူးကိုမောင်တို့စိုက်တိတာတန်းထားထောင်တော့ဘူးလားနားမထောင်ချင်ပါဘူးကိုရဲ့သူစိုက်တိတာကိုလည်းတခါမှတိတိချာချာနားမထောင်ဘူးပါဘူးမင်းမအကုတ်ကိုညားတာမကွေးမပြောင်းခင်ရင်ကုန်မှာနေတော့ကစိန်ပတ်အောင်ဆိုင်ဖွဲ့ရေဒီယိုကလာတော့ကနားထောင်နေမဟုတ်လားအော်ဟုတ်တယ်စိန်ပတ်အောင်ဆိုင်ဖွဲ့မှာကိုမောင်တို့တယောက်မောင်တို့လင်ကွင်းတို့တင်းနေမှာလို့တောင်ပြောမိသေးတယ်ကိုမောင်တို့ခုရေဒနာစက်ထဲမှာပဲလားမင်းမကကိုထက်ဗာမြပူတိလို့လေကိုမောင်တို့ကိုမင်းမကိုနဲ့လက်ထပ်ပြီးကလေးကမတွေ့တာဒီနေ့အထိပဲဆိုတာအကိုသိပါတယ်ပွဲတော်ရဲ့အတွင်းပွဲစည်းတန်းကိုကျမရောက်တော့လေစေယုံများပတ်မရောက်ပေပွဲစား၍ငရက်ခန့်ကြာသောတညာတကောင်ကျော်တွင်စေယုံမှကိုထွန်းတာကိုလာနှုတ်သည်ယေရနာခင်အောင်နှစ်ပါးသောထခဏီမှမူးလေသွားလို့စေယုံရောက်လာတဲ့ဆရာဟုလာခေါ်သူများကပြောသည်ကျမသည်တကားပိတ်ပြီးပြဲ့အိတ်တော်လေးအိပ်၍မရပြီယေရနာခင်အောင်အတွက်စိတ်ပူနေမိသည်ကိုထွန်းတာတယောက်ယေရနာခင်အောင်အသက်ကိုကယ်နိုင်ပါစေဟုဆုတောင်းနေမိသည်ကိုထွန်းတာ9နိုင်ခန့်တွင်မှပြန်လာသည်ယေရနာခင်အောင်တက်တာသွားပြီလားအကိုအချိန်နီမစိုးတော့ပါဘူးဘာဖြစ်တာလဲနှလုံးရောဂါနဲ့တွေးတူပါပဲတက်တာသွားတယ်ဆိုရင်ဝမ်းသာစရာပါပဲဝမ်းသာစရာတော့ကောင်းချင်မှကောင်းမယ်အခုတိုင်းဆိုရင်ရေနာခင်အောင်နေကောင်းလေးပွေးကလို့မဖြစ်တော့ဘူးဟဲညာလုံးပေါက်ပွဲတွေပြန်ကရင်သူ့နှလုံးရောဂါကခက်နိုင်မှာမဟုတ်ဘူးအော်ဒါနဲ့နှွင့်မူအကိုစိတ်အောင်မှာစိမ့်စရာကိုနောက်တိုးဆိုတဲ့လူကိုတွေ့တယ်
ရေနာခင်အောင်ကိုတူလာပို့တာပဲအစကတော့လူနာအရေးကြီးပြီးတတိမထားမိဘူးနောက်မှနောက်တိုးဆိုတော့ကိုမောင်တိုးဖြစ်မှာပဲဆိုပြီးခမရကိုမောင်တိုးမဟုတ်လားကျွန်တော်နှဲ့မှုခင်မွန်ပါလို့ပြောလိုက်တယ်ဟေးအကိုကလေသူကလေကျွန်တော်ကိုတိပါလေတယ်ဒါကြောင့်ကျွန်တော်ဆရာကိုအကူပြီးလာခဲ့တာတယ်မင်းနှဲ့မှုကိုနေကောင်းတယ်လားတဲ့ကျမဘာမှပြန်မပြောပြီးကိုထွန်းသားစကားကိုသာဆက်နားထောင်နေမိသည်နှဲ့မှုလေးနေကောင်းပါတယ်တားနဲ့တမီလေးနေကောင်းပါတယ်ခမရလေးအိမ်ပက်လာခဲ့ပါလားတစ်ဖက်ရီလာတော့ပါနှဲ့မှုနဲ့စကားပြောရတာဘောလို့ပြောခဲ့တယ်သူကဘာပြန်ပြောလဲဟေးဟေးနှဲ့မှုတိတ်တိတ်ကျင်နေပြီမဟုတ်လားအစဉ်ပြေရင်လာခဲ့ပါမေးတဲ့ဟွန်းနှဲ့မှုဘာဖြစ်လို့ဟင်းချရတာလဲအိုးရေနာခင်အောင်တယောက်အသက်ရှင်ပေမဲ့စကားလို့မရတော့ဘူးဆိုတာသိရင်စိတ်တိကိုက်ရှာမှာပဲဆိုတာစဉ်းစားမိလို့ပါသူ့ကိုတော့အတိပေးလို့ဘယ်ဖြစ်မလဲကိုမောင်တို့တော့ပြောလိုက်တယ်ရေနာခင်အောင်မပြောနဲ့ကိုမောင်တို့တောင်မှလက်မခံနိုင်ဘူးကိုထွန်းတာကလက်ဖက်ရည်တောက်ဖိတ်ခဲ့တော့လေကိုမောင်တို့တယောက်ပေါ်မလာပြီညနေဆောင်ကိုထွန်းတာတင်းနစ်ရရန်ထွက်သွားအချိန်တွင်မှကိုမောင်တို့ပေါ်လာသည်သူ့ကိုအစတွင်ကျမမတ်မိပြီဆွတ်ကျင်းနှင့်ပင်နီတိုက်ပုံဝတ်ထားသောကိုပိုင်းကိုစမြင်ရသဖြင့်သူ့ဟူ၍ပင်ကျမမထင်ခင်သူ့မျက်နှာကိုမြင်မှအံ့ဩရသည်စပင်းမရှိတော့ပြီပတိုင်းမွေးလည်းမရှိပြီနှခမ်းမွေးတော့ရှိသည်ဆံကလေးပေါက်ဆနှင့်တူနေသည်ဆရာကြီးမရှိဘူးလားမနှဲ့မှုအခုပြင်သွားတယ်ဒါဖြင့်ကျွန်တော်ပြန်လိုက်ပါအောင်မင်းမနှဲ့မှုနေကောင်းနေနော်ကောင်းပါတယ်ကိုမောင်တို့လည်းမပြန်ပါနဲ့အခုပြန်လာခင်းပြီးပါပြီကျွန်တော်တို့လေးရင်ပြန်စီစဉ်လို့ရပြီဆိုတာဒါပြောတာပါရေနာခင်အောင်ကိုရန်ကုန်ခေါ်သွားမလို့လားဟုတ်တယ်ဆရာကြီးဦးထွန်းသားကအကြံပေးလို့စီစဉ်ရတာပါပဲသူဒီစကားကိုချိန်ဆပြောနေရင်ကပင်မိုးနေသည်ကျမနဲ့စကားပြောရသည်ကိုသူ့ဖို့အခက်ခဲကြီးဖြစ်နေသည်ကဲရောက်တုံးထိုင်မအောင်အကိုကလည်းတဖက်ရည်တောက်ဖိတ်ထားတယ်မဟုတ်လားဟုတ်ကဲ့သူဒီသူ့အနီးရှိကလထိုင်းတွင်ဝင်ထိုင်လိုက်သည်သူ့အိတ်ထဲမှ secret ထုတ်၍မင်းညစ်သည်သူစိတ်လေးတောက်တက်နေပြီကျမသည်ထုံးစံတိုင်းသူ့ကိုငိုင်းကြည့်နေမိပြန်သည်တောင်းငယ်ထွက်လာတော့မှကိုဘဝကိုတတိပြန်ရပြီးတောင်းကိုသူ့ပြသည်ဆရာကြီးနဲ့တူရင်ကိုမောင်တို့ရောဘာလဲခင်ဗျာအိမ်တော်ကြနေပြီလားမင်းစရာမလိုပါဘူးမနှဲ့မှုရဲ့ဟင်ဘာဖြစ်လို့လဲကျွန်တော်ကိုအိမ်တော်ပြုတ်နေတယ်လို့မရှိပါဘူးကျွန်တော်ကဆိုင်းကိုပဲချစ်တယ်မဟုတ်လားဒါဖြင့်အခုဆိုင်းဆရာကြီးဖြစ်နေပြီပေါ့မဖြစ်သေးပါဘူးပက်တီလက်ထောက်တောင်မလုပ်သေးဘူးကျွန်တော်ကမောင်းတီလေဟဲအခုထိဆိုင်းဆရာမဖြစ်သေးဘူးနော်